โอเคอารมณ์มิงลาวะเปียจนเราหลุงเหงดีอารมณ์มิงลาวะสรุปจนเราก็รอคารายจนเราดีบุตรหูนี่ได้ไลฟ์ล้วนมาเลยทวีแม้ตะชูดอหลุงเหงดีก็จนเราပြောลาเลยดีบุตรหูนี่ก็จ้ะเราตรุตึกมาอาวุสรุปขึ้นไหนรู้สิสนิทตะเน็งกรุยล้วนไปบาสรุปพี่เราจนเราก็ပြောลาได้ตัวจนเราก็อะคูดาสนินนี่ก็จนเราซะพี่แล้วดีซ้ําไปแล้วล้วนจีดาบาสรุปหลุงเหงดีอารมณ์เสียไปเลยสรุปสิจนเราสนินนี่ก็တောက်လျှောက်သွားပါတော့မယ်အခုဆိုလို့ရှိရင်တော့ကျွန်တော်လူ900ကျော်ရောက်ပါပြီเนาะအဲ့တော့ကျွန်တော်ဒီကြည့်ရှုသူလည်းများတယ် comment တွေလည်းများတယ်တို့ကကြည့်ကျွန်တော်ဒီပြန်ပြီးတော့မနှုတ်ဆက်နိုင်ဘူးဆိုလို့ရှိရင်လည်းကျွန်တော်ခွင့်လွှတ်ပေးပါဘာလို့လဲဆိုတော့ကျွန်တော်တို့အလုံးသိရတိုင်းပဲ data ဈေးတွေကြီးနေတယ်เนาะတချို့နေရာဆို data တွေမရကြဘူးဆိုတော့တယောက်ချင်းစီကိုမင်္ဂလာပါလို့ကျွန်တော်နှုတ်ဆက်နေလို့ရှိရင်အဲဘယ်လိုခေါ်မလဲအချိန်တွေအများများသွားမှာဆိုလို့ပါเนาะအဲ့တော့ဒီနေ့ကတော့ကျွန်တော်တို့ Saturday live ပါအဲ့တော့ကျွန်တော်ရဲ့လူငယ်ရင်းเนาะမနေ့တုန်းကမေးထားတဲ့မေးခွန်းတွေကိုကျွန်တော်ကမလုပ်ပေးမှလဲဆိုတော့ဒီနေ့ကျွန်တော်ပြန်ဖြေပေးမှာပဲအဲ့တော့ပြန်ဖြေပေးမဲ့ဒီမေးခွန်းတွေကတော့ကျွန်တော်အားလုံးအတွက်เนาะအားလုံးအတွက်အသုံးဝင်မဲ့ဒီမေးခွန်းတွေကိုကျွန်တော်ပြန်ဖြေပေးတာပါအဲ့တော့အားလုံးသိတဲ့အတိုင်းပဲကျွန်တော်တို့အချိန်ကြီးကုန်ခံရတယ်เนาะအဲ့တော့ငွေတွေဒီ data ကြီးတွေကုန်ခံရတယ်ကိုယ့်ရဲ့ energy တွေအပြည့်အဝသုံးပြီးတော့မှကျွန်တော်ရဲ့ live ကိုလာကြည့်ရတယ်အဲ့တော့ကျွန်တော်ကဒီ live ကိုကြည့်နေရင်လည်းကျွန်တော်သင်တန်းတစ်ခုတက်တယ်လို့မျိုးကျွန်တော်ဖြင်းစေချင်တယ်။ဒါကြောင့်မလို့ထုံးစံတိုင်းပဲကျွန်တော် live ကိုလာကြည့်ပြီးဆိုလို့ရှိရင်စာအုပ်လေးနဲ့ဗောပင်လေးယူလာပေးပါ။ကျွန်တော်သိသလောက်ပေါ့နော်။ကျွန်တော်လည်းပြောရရင် perfect မဟုတ်ပါဘူး။ကျွန်တော်လည်း perfect မဖြစ်ပါဘူး။အဲ့တော့ကျွန်တော်မသိတဲ့ຢာတွေလည်းအများကြီးပါ။အဲ့တော့ကျွန်တော်သိတဲ့ဟာလေးတွေကိုကျွန်တော်မျှဝေတဲ့အခါမှာဒါကျွန်တော်ရေလူငယ်ကြီးလိုက်ပြီးတော့ဟိုမှတ်နိုင်ပြီပေါ့เนาะအဲ့တော့မင်္ဂလာပါဗျာเนาะကိုအောင်မျိုးကော်မျိုးသူကြီးမင်္ဂလာပါเนาะမင်္ဂလာပါတတ်တခိုင်ကြီးမင်္ဂလာပါကိုလဇော်လင်းမင်္ဂလာပါဗျာเนาะကိုလဇော်လင်းမင်္ဂလာပါကိုဇော်လင်းမင်္ဂလာပါတိရိပိုင်ဦးမင်္ဂလာပါတွန်းစုပြေစုံမင်္ဂလာပါဟန်မြတ်တော်ကွမ်မြတ်တော်ကြီးမင်္ဂလာပါဗျာเนาะငိမ့်စုလိုင်းကြီးမင်္ဂလာပါမောင်ဇော်လင်းထိုက်မင်္ဂလာပါဗျာเนาะကိုမျိုးထက်မင်္ဂလာပါနီနီမင်္ဂလာပါနှင်းနှင်းမင်္ဂလာပါအောင်နှင်းမင်္ဂလာပါကိုအောင်ရေမင်္ဂလာပါဗျဥနိုင်ဝေမင်္ဂလာပါခေတိမင်္ဂလာပါနော်သူစားမင်္ဂလာပါနွန်းနွထက်မင်္ဂလာပါရွှေဖြိုးမီမင်္ဂလာပါပွန်းရုံးပွင့်ဖြူမင်္ဂလာပါနန်းတန်းစုဆန်မင်္ဂလာပါနော်နန်းတန်းစုဆန်မင်္ဂလာပါဝင်းမော်ကိုဝင်းမော်ရေမင်္ဂလာပါဗျနော်ရေဦးမင်္ဂလာပါဦးမျိုးကိုမျိုးလှိုင်ဝင်းမင်္ဂလာပါရုံးဖွင့်ဖြူမင်္ဂလာပါကိုနိုင်ငံဦးမင်္ဂလာပါဗျကောင်သူရရေးမင်္ဂလာပါဆိုးမြန်ွယ်မင်္ဂလာပါကိုဆောင်ရေးမင်္ဂလာပါဗျဒီနာမည်တော့ကျွန်တော်မဖတ်တတ်ဘူးဖြစ်နေဂျီနီအီယိန်ဒင်ဂျင်လာနော်မင်္ဂလာပါဆိုတော့လီယိုတင်မင်္ဂလာပါSaraj Godam la Saraj Godam mingla ba bya Moset Lane mingla ba Malai mingla ba bya Elawon mingla ba no Elawon mingla ba Layaw mingla ba TDH mingla ba bya Miba Mitta mingla ba no Myo Khan ji mingla ba bya Ko Nai Min Phyo mingla ba bya ကိုမောင်အားကကျော်မင်္ဂလာပါ။မောင်ပြေကြီးမင်္ဂလာပါဗျ။မတ်တဤမွန်ကြီးမင်္ဂလာပါ။နော်။ပိုင်းတူတူနော်မင်္ဂလာပါဗျ။ခိုင်တစင်လင်းမင်္ဂလာပါ။ဆန္ဒမောင်မင်္ဂလာပါ။ဆန္ဒမောင်မင်္ဂလာပါနော်။အဲ့တော့ခင်ချူနိုင်မင်္ဂလာပါ။တူတူမင်္ဂလာပါ။နော်။ချစ်မိတာမလားတဲ့မင်္ဂလာပါနော်။မင်္ဂလာပါဗျ။ကောင်းထက်နိုင်မင်္ဂလာပါ။စပိုင်မင်္ဂလာပါအဲ့တော့စောင့်တီလာစောင့်တီဆရာရဲ့ဗီဒီယိုကြောင့်အများကြီးစိတ်ခွန်ရစီပါတယ်ကျေးဇူးတင်ပါတယ်ကျွန်တော်ရဲ့ဗီဒီယိုတွေကြည့်ပေးတဲ့အတွက်လည်းကျေးဇူးတင်ပါတယ်နော်ဒီနေ့ကောင်းပါတယ်ကိုစိုးနိုင်ရေးကျွန်တော်အတန်လေးမြန်ကြားလာကျွန်တော်ကုန်းမမတစ်ချက်လောက်ရေးပေးပါအောင်နော်ကျွန်တော်ထင်တယ်ကြားရတယ်လို့တော့ထင်ပါတယ်မြက်လေးမင်္ဂလာပါအညီညီမင်္ဂလာပါဆွေဆွေလင်းထဆွေဆွေလင်းထမင်္ဂလာပါငိမ့်စုလိုက်ငိမ့်စုလိုက်မင်္ဂလာပါကြောကြောရေးမင်္ဂလာပါဗျလိုင်းမောင်မင်္ဂလာပါcherry flower cherry flower မင်္ဂလာပါကိုသက်လွယ်ဦးမင်္ဂလာပါကောင်းစမွေမင်္ဂလာပါအဲ့တော့ကျွန်တော်တို့
လူထောင်300ရောက်ပါပြီเนาะ10မိနစ်တော့လူထောင်300ရောက်ပါပြီကျွန်တော်မင်္ဂလာပါလို့ဒီမနှုတ်ဆက်လိုက်ရတဲ့လူငယ်တွေရှိရင်ကျွန်တော်နားလည်ပြီပါเนาะအဲ့တော့တို့ live session လေးစအောင်ပါเนาะ live session လေးစအောင်ပါအဲ့တော့အခုကျွန်တော်တန်ကိုကြားနေမယ်လို့ထင်ပါတယ်နောက်ပြီးတော့ကျွန်တော်ကိုမမတစ်ချက်လောက်လေးရေးပေးပါအောင်ဘယ်မြို့ကနေပြီးတော့ကျွန်တော်ရဲ့ live ကိုလာ join နေတယ်ဆိုတာလေးကိုလည်းကိုမမတစ်ချက်လောက်ရေးပေးပါအောင်ဒါမှကျွန်တော်ကအတိလို့ရမှာပေါ့နော်အဲ့တော့ဘယ်ကနေလာပြီးတော့ကြည်နေတယ်ဆိုတာလေးပါနော်အဲ့တော့ကျေးဇူးများကြီးတင်ပါတယ်ကျွန်တော်ရဲ့ live ကိုလာကြည့်ပေးတဲ့အတွက်ကျွန်တော်ကလည်းပြောမယ်ဆိုလို့ရှိရင်တစ်ရက်ကိုကျွန်တော်ဗီဒီယိုနှစ်ပုတ်ကျွန်တော်ရဲ့လူငယ်လေးကိုကျွန်တော်လုပ်ပြီးပေးပါတယ်မနက်တစ်ပုတ်ညပိုင်းတစ်ပုတ်ကျွန်တော်အဲ့ဒါကိုအားမရနိုင်သေးပါဘူးအဲ့တော့ကျွန်တော်ဒါကြောင့်မို့ကျွန်တော် Saturday တိုင်းကျွန်တော် live လွှင့်မယ်လွှင့်ပြီးတော့ဒီတစ်ခါတော့ကျွန်တော်ပြောချင်တာတွေမပြောတော့ဘဲနဲ့ဟလာဒီကျွန်တော်လူငယ်တွေသူတို့မေးတဲ့သူတို့သိချင်တဲ့အကြောင်းအရာတွေကိုပဲကျွန်တော် ပြောတော့မယ်ဆိုပြီးတော့ကျွန်တော်ဆုံးဖြတ်ချက်ချပြီးတော့မှကျွန်တော်ဒါစနေနေ့တိုင်းလိုက်လွှဲဖို့ကျွန်တော်စဉ်းစားလိုက်တာပါโอเค good time ပါเนาะအဲ့တော့ good time မှာဟုတ်ပါပြီကအဲ့တော့ဟိုဗန်မျိုးတွေကများလာပြီးတော့ကြည့်နေကြတာလေเนาะကျွန်တော်ရဲ့ live လေးကိုချက်လောက် comment မှာရေးပေးပါဦးเนาะအဲ့တော့ကျွန်တော်တို့ဒီနေ့တော့ကျွန်တော်ဖြေမဲ့မိကုန်းတွေကကောက်ရိုးမီးလို့ ကောက်ရုံးမီးလို့ဖြစ်နေတဲ့စိတ်ကိုဘယ်လိုညှိသက်ရမလဲတဲ့နော်ကောက်ရုံးမီးလို့ဖြစ်နေတဲ့စိတ်အဲ့ဒါနံပါတ်1မိကုန်းမှာနံပါတ်2မိကုန်းကတော့ကိုယ့်ရဲ့ဝါသနာနဲ့ပင်ကိုယ်စရိတ်ကိုတည်အောင်ဘယ်လိုလုပ်ရမလဲတဲ့နော်နောက်တစ်ခုကတော့အလုပ်တစ်ခုလုပ်လို့မရှိရင်အကြောက်စိတ်ဖြစ်နေတာအဲ့ဒါကိုဘယ်လိုဖျောက်ရမလဲတဲ့နောက်တစ်ခုကတော့ဘဝမှာရည်မှန်းချက်ပန်းတိုင်းစီသွားရင
ားပြောတိတ်မကျွမ်းကျင်ဘူးတဲ့ဘယ်လိုလေ့ကျင့်ရမလဲဆိုပြီးမိထားတယ်ဆိုနောက်တစ်ခုကတော့ကျွန်တော်တို့ဒီအခက်ခဲတွေနဲ့တွေ့ရင်တဲ့ပြေးတတ်တဲ့အချင်းရှိတယ်တဲ့ဘယ်လိုရင်ဆိုင်ရမလဲတဲ့เนาะအဲ့ဒါမိထားတယ်ဒါကတော့ကျွန်တော်ဒီအပတ်စဉ်တိုင်းမိတဲ့မိကုန်နေပါပါเนาะတပိုင်းတစ်တိုင်းစီးပွားရေးစဖို့ဘယ်လိုအချက်လက်တွေဒီကအရင်ကြည့်တယ်တဲ့လုပ်ငန်းလေးစဖို့အတွက်ကိုတဲ့ဘလို့အရာတွေအရေးကြီးတယ်ဆိုပြီးတော့မေးထားတယ်နောက်တစ်ပုဒ်ကတော့ကျွန်တော်တို့ဒီ cycle workshop လေးဖွင့်နေတယ်တဲ့ဒီအကျွေးကြတဲ့ပြဿနာပေါ့နော်အကျွေးကြတဲ့ပြဿနာကိုဘလို့ဖြေရှင်းရမလဲတဲ့သူကဒီတကယ့်ကို tight budget ပေါ့နော် tight budget လို့ခေါ်တဲ့ဒီငွေသူ့ရဲ့ဒီဘလို့ခေါ်မလဲရင်းနှီးမြှုပ်နှံမှုနည်းနည်းလေးနဲ့သူကလှုပ်ချင်တာအဲ့ဒါကိုမှအကျွေးကြရင်သူဒုက္ခရောက်မှာဆိုလို့သူကကျွန်တော်ကိုဘလို့ခေါ်မလဲအကြံဉာဏ်လေးတောင်းထားပေါ့နော် okay ဟုတ်ပါပြီမြကြီးနာကြည့်နေပါတယ်တဲ့ယေရှုတူမာနဲ့ကိုနေအောင်ကပြောတယ်မြကြီးနာကြည့်နေပါတယ်တဲ့အဘူရှိကအဘလရှိလာ sorry ပါနော်ကျွန်တော်တန်ထွက်တာမိုင်းရန်ကုန်အလုံးအပါတဲ့ယေရှုမြားတယ်မာရီပါနော်အောင်မြင်ပါစေယေရှုအောင်မြင်ပါစေဗျာနော်အဲ့တော့ရှမ်းပြည်နယ်ကိုစင် sorry ကိုဇေမီထုံးကပြောတယ်ရှမ်းပြည်နယ်ရှေးပိုင်းတချီလေးကကြည့်နေပါတယ်တဲ့နော်ယေရှုတူမာနဲ့တချို့ကတော့ကျွန်တော်ဖတ်မရအောင်ဖြစ်နေနော်โอเคตานาပြောတယ်တရုတ်ကကြည်နေပါတယ်တဲ့ကျေးဇူးများတင်ပါတယ်เนาะအဲ့တော့မင်္ဂလာပါဟုတ်ကဲ့ဗျမလေးရှားကြည်နေတယ်เนาะဂန်ဝင်စီစာကိုတက်အောင်ဝင်းကမော်လမြိုင်ကပါတဲ့ကျေးဇူးများတင်ပါတယ်เนาะစတီဝတ်လာရှူကကြည်နေပါတယ်တဲ့လာရှူကပါတဲ့အဲ့တော့ပင်လောင်းကကြည်နေပါတယ်တဲ့เนาะနန်းတင်တင်ကြီးเนาะမာနန်းတင်မာနန်းတင်တင်ကြီးเนาะရတနာကတော့ထိုင်းကကြည်နေပါတယ်တဲ့เนาะမင်္ဂလာပါเนาะမင်္ဂလာပါဗျကိုပြေဖြိုးကတော့မန်လေးကကြည်နေပါတယ်တဲ့โอเคအဲ့တော့မလေးရှားနေကြည်နေပါတက်ကမလေးရှားနေကြည်နေတယ်เนาะအဲ့တော့ရရရန်ကုန်ကပါဆရာတဲ့โอเคကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ရဲ့ live ကိုဝင် join ပေးတဲ့အတွက်ဆိုအဲ့တော့အခုတော့ကျွန်တော်တို့ဒီလူ1600ရောက်ပြီဆိုတော့ကျွန်တော်စပါတော့မယ်เนาะကျွန်တော်စပါတော့မယ်ဆိုတော့7မိနစ်တော့ရှိသွားပြီဆိုတော့โอเคအဲ့တော့ကျွန်တော်တို့ဒီမေးခွန်းကိုဘယ်သူကမေးထားတာလဲဆိုတော့ဒီမမေတီမေတီရီမော်ကမေးထားတယ်ကောင်ယိုးမီးတို့ဖြစ်နေတဲ့စိတ်ကိုတဲ့ဘလို့နှိမ့်တက်ရမလဲเนาะအဲ့တော့ဒါကကျွန်တော်တို့ဒီအခုမမေတီတီမော်တယ်မကောက်ဘူးအခုဒီ live ထဲမှာရှိနေတဲ့လူငယ်တွေလည်းခံစားရပါလိမ့်မယ်ကျွန်တော်ကိုယ်တိုင်လည်းဖြစ်တယ်เนาะအဲ့တော့ဘလို့ဖြစ်လဲကောက်ယုံမီတို့ဖြစ်တာအဲ့တော့ကျွန်တော်ယုံမှာဆိုလို့ရှိရင်ဒါကျွန်တော်ကိုယ့်အထုတ်ကိုဖြီလာဦးမှာကျွန်တော်ယုံမှာဆိုလို့ရှိရင်ကျွန်တော်တို့ဒီ new year ညမှာတို့ new year resolution ချကြတယ်ကျွန်တော်ဝန်ထမ်းနေနော်ချကြရတယ်အဲ့တော့ဟို personal development ကိုဘာတွေလုပ်မယ်စာအုပ်တွေဖတ်မယ်ဟလားနော်တင်းနှန်းတွေတက်မယ်ကျန်းမာရေးကောင်းဖို့အတွက်ကိုဘာတွေလုပ်မလဲဆိုတော့ဂျင်သွားမယ် workout တွေလုပ်တော့မယ်နော်အဲ့တော့ပရိဒတ်လုပ်ငန်းတွေဆိုလို့ရှိရင်လည်းဟလား every sunday တိုင်းမှာပရိဒတ်လုပ်ငန်းတွေလုပ်တော့မယ်သူတို့ချလိုက်ကြတယ်အဲ့
တော့ new year resolution ချလိုက်တယ်ချပြီးတော့တလားလောက်ထီအောင်တော်တော်တင်တယ်အဆင်ပြေတယ်အဲ့ဒီတိုင်းသွားတယ် scale due တိုင်းမနက်ကိုဘယ်ရွယ်ဒီဘယ်ချင်းထားမယ်ပြီးရင်ဘာလုပ်မလဲဟောကျွန်တော်တို့လာကုန်လို့ February လာဆန်းတဲ့အခါကျတော့နည်းနည်းလေးယော့လာနော်အဲ့တော့ဘယ်လိုဖြစ်လဲဆိုတော့ကောက်ရိုးမီးသဘောမျိုးဖြစ်လာပြီဆိုတော့အခုကျတော့တို့တဖြည်းဖြည်းယော့လာစာအုပ်ဖတ်တာလည်းယော့လာနော်အဲ့တော့တို့တွေဟို workout လုပ်တဲ့လူလည်းနဲသွားပြီလမ်းလျှောက်တဲ့လူလည်းနဲသွားပြီကျွန်တော်ရုံအောင်ဝန်ထမ်းနေเนาะဆိုတော့အခုဒီထက်မှာ5ယောက်လား6ယောက်လားမသိကြည်နေတယ်ကျွန်တော်ရုံကအက်ဒမင်နေအဲ့တော့ဟုတ်ပြီကျွန်တော်တို့ကောက်ယိုးမီကဘာကြောင့်ဖြစ်တာလဲเนาะအလုပ်လုပ်တဲ့ခါမှာကောက်ယိုးမီကဘာကြောင့်ဖြစ်တာလဲဆိုတော့ကျွန်တော်တို့ကိုလုံနေတဲ့အလုပ်တစ်ခုဒါမှတော့ကျွန်တော်ဆိုလို့ရှိရင်တရက်ကိုဗီဒီယိုနှစ်ပုတ်လောက်တာ2020ဇွန်လကလေးစခဲ့တယ်နော်အဲ့တော့နှစ်နှစ်ပြည့်တော့မယ်ကျွန်တော်ဘာကြောင့်မလို့နေ့တိုင်းလုံနိုင်တာလဲနော်ကျွန်တော်ဒီနေ့ကိုစာအုပ်တအုပ်အမြဲတမ်းဖတ်တယ်ကျွန်တော်ဘာကြောင့်မလို့ဆိုကြပါစို့ကျွန်တော်2020ဇွန်လတုန်းကတော့ကျွန်တော်တရက်ကိုဗီဒီယိုနှစ်ပုတ်တင်တယ်ဟောကျတော့မတင်တော့ဇူလိုင်ကျမတင်တော့ဩဂတ်စတာမတင်တော့အခုချိန်ဆိုလုံးဝမတင်တော့အဲ့ဒါဆိုရင်ကျွန်တော်အောက်ယူမီအဲ့တော့ကျွန်တော်ဒီနေ့အဲ့ဒီနေ့ထင်အောင်ကျွန်တော်တရက်ကိုဗီဒီယိုနှစ်ပုတ်တင်တဲ့အခါဘာဖြစ်လဲဆိုတော့ကျွန်တော်မတင်ရတဲ့နေ့ဆိုရင်ကိုမရတာเนาะကျွန်တော်ဗီဒီယိုမလုပ်ရတဲ့နေ့မတင်ရတဲ့နေ့ဆိုလို့ရှိရင်ကိုမရတော့စိတ်ကကျွန်တော်မလုပ်အောင်ဒီဘယ်လိုခေါ်မလဲအကယ်၍အကြောင်းမျိုးမျိုးကြောင့်ဟုတ်လားအင်တာနက်ကြောင့်မလို့เนาะဒီ technical error ကြောင့်မလို့မတင်လိုက်ရရင်ကိုလူကမနေနိုင်တော့ဘာကြောင့်လဲဆိုတော့ကျွန်တော်ကဒီဗီဒီယိုတရက်ကိုနှစ်ပုတ်တင်တာကိုကျွန်တော်ဘာဖြစ်သွားပြီလဲဆိုတော့habit ဖြစ်သွားတာ habit ဖြစ်သွားလို့เนาะအလေးအထအလေးအကျင့်တစ်ခုကိုဖြစ်သွားတာအဲ့တော့ကောက်ယိုးမီဆိုတာဘာကြောင့်ဖြစ်တာလဲဆိုတော့ကျွန်တော်တို့အလေးအကျင့်အလေးအထမဖြစ်သေးလို့အဲ့တော့ကောက်ယိုးမီလို့စစ်ဖြစ်နေတဲ့စိတ်ကိုကျွန်တော်တို့ကြော်လွားနိုင်မှုဘာလို့ ਆ မလဲဆိုတော့ကိုယ်လုံးမဲ့အရာတစ်ခုကိုအလေးအကျင့်အလေးအထတစ်ခုဖြစ်သွားအောင်လုပ်ပါเนาะအလေးအကျင့်အလေးအထတစ်ခုအောင်ပြောင်းလုပ်ကျွန်တော်ဟုတ်ပြီအဲ့တော့ကျွန်တော်တို့အဲ့လိုအလေးချင်းအလေးထားတစ်ခုဖြစ်လာဖို့တော့လူတယောက်ဟာတဲ့အကြောင်းအရာတစ်ခုကို21ရက်နော်21ရက်လုံးမယ်ဆိုလို့ရှိရင်တဲ့အလေးထားတစ်ခုဖြစ်သွားတယ်တဲ့နော်ကျွန်တော်ထားပါတော့အိယာထားတာကျွန်တော်အိယာအစိုးရထားတာကို21ရက်တိတိလုံးလိုက်မယ်ဆိုလို့ရှိရင်ဘာဖြစ်သွားလဲဆိုတော့အိယာအစိုးရထားတာကကျွန်တော်တို့အလေးထားတစ်ခုဖြစ်သွားတယ်အဲ့တော့အဲ့တော့ကျွန်တော်ဘာခေါ်လဲဆိုတော့ consistency လို့ခေါ်တယ်เนาะအဲ့တော့အစဉ်ဆက်မပြတ်လုပ်ဆောင်ခြင်းအဲ့တော့ကျွန်တော်တို့ကောက်ယိုးမီမဖြစ်ဖို့နံပါတ်1ချက်ကဘာလို့ ਆ မလဲဆိုတော့ habit ဖြစ်သွားအောင်လုပ်ပါအလေးကျင့်လေးထဖြစ်သွားအောင်လုပ်ပါအဲ့တော့လေးကျင့်လေးထအောင်ဖြစ်အောင်လုပ်ပြီးတော့လုပ်ဖို့အတွက်ဆိုရင်ဘာလို့ ਆ မလဲဆိုတော့ consistency ရှိရှိပုံမှန်ဖြစ်အောင်လုပ်သွားပါအဲ့ဒါဆိုလို့ရှိရင်ကောက်ယိုးမီမဖြစ်တော့ပါဘူးโอเคအဲ့တော့ဟုတ်ပြီကျွန်တော်တို့အဲ့လိုအလေးကျင့်ဖြစ်ဖို့เนาะconsistency ရှိရှိလုပ်ဖို့ဘာလို့အပ်တယ်ဆိုတော့ကျွန်တော်တို့တိုက်မှတ်ပါเนาะအလုပ်တွေအများကြီးကိုတပြိုင်တည်းမလုပ်ပါနဲ့เนาะအဲ့တော့ကျွန်တော်တို့ကတော့ဟာငါမနက်စောကြီးအိပ်ရထားမယ်ပြင်ဂျင်သွားမယ်ပြင်တရားထိုင်မယ်ဟဲ့လားပြီးလို့ရှိရင် personal development အတွက်စာအုပ်တွေဖတ်မယ်เนาะအဲ့တော့ငါးခုလောက်ကိုကျွန်တော်တို့ကတပြိုင်တည်းလုပ်လိုက်တဲ့အချိန်မှာရက်၄၅၀ရက်လောက်လည်းနေရောလူကဘန်းတော့ဖြစ်သွားရောပြင်းမှန်းသွားပြီမလုပ်ချင်တော့အဲ့ရလဲဆောရင်မထချင်တော့နော်အဲ့ရလဲဆောရင်မထချင်တော့ဂျင်ကိုလည်းတိတ်မသွားချင်တော့တရားထိုင်တာလည်းနည်းနည်းယော့လာစာအုပ်တွေလည်းမဖတ်ချင်တော့သင်တန်းတွေလည်းမတက်ချင်တော့ဆရာ live တွေလည်းမကြည့်ချင်တော့ဟာ live တွေကြည့်မဲ့စာဗီဒီယိုဟာတာဗီဒီယိုတွေကြည့်တော့မယ်ဖြစ်သွားဘာကြောင့်လဲဆိုတော့နေပယ်အားလုံးကိုတစ်ချိန်နဲ့တစ်ပြိုင်နဲ့လုပ်လိုက်တဲ့အချိန်မှာဘာဖြစ်သွားတာလဲဆိုတော့ဘန်းတော့ဖြစ်သွားတာအဲ့တော့ကျွန်တော်တို့စဉ်းစားရမှာဒီခုနကပြောတဲ့ကောက်ယိုးမီမဖြစ်ဘူးငါးခုရှိတယ်ဆိုလို့ရှိရင်ထားပါတော့ကျွန်တော်တို့စာအုပ်တွေဖတ်တော့မယ်နော်နောက်တရားထိုင်မယ်ဒါမှမဟုတ်ကျွန်တော်တို့ဟလာဝါခေါက်လုပ်တော့မယ်အဲ့ဒီသုံးခုကျွန်တော်တို့တပြိုင်တည်းမလုပ်ပါနဲ့တစ်ခုပြီးမှတစ်ခုလုပ်ပါထားပါတော့ပထမတစ်ခုကိုကျွန်တော်တို့စာအုပ်တွေဖတ်တဲ့တရက်ကိုတအုပ်ဒါမှမဟုတ်ဟလာအာတလောက်ကိုတအုပ်ဖတ်တဲ့အလေးအကျင့်ဖြစ်သွားအောင်အရင်ဆုံးလုပ်ပါ
No, I don't know. You know, I don't know. I don't know. Saupati leche huya dwavi. No, I legion leta guneduru. She dwavi. Okay, not a legion who bata dome lesser. Jemu dware legion to kuta dome. No, but that's how I saw Iatavi. No, Jemu dware. Walk out loud him. No, so a patamata kukona biore haga bidwavi. Duty at kuwa jaro Jemu dwarome. I Jim Gule, Jim Dwara, Legion Kupitavi solution, or Diatina Salo Dome. Or Diatinao, Legion Litan and Lula Dome solution, Tito Mua built in Pitami. Or Kaoyumi or Kaoyumi Mahodo. Mahoba, not an old man Wimbo, Mauma Wimbo Mamare, and I said, Yeah, join Legion Pitari, how dare. Or Toro Kaoyumi Mepipo Drago, the chainema, multitasking, the chainema, Lobane, Lodi, Yam Lunet, the Kupi Matakulo. And so, the solution is that we have to walk out. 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 We ยีจีตรงอ่ะหวายเมกงกุกกูกูเมวะซอรี่ว่าอะแล้วหวายเมกงกุกกูกูเมวะงาบ้าจังไม่รู้ด่าเลยลงนี่ล่ะแหละถ้าว่าเราจะรู้อะล่ะดีเจมกูตัวน่ะงาบ้าจังตัวนี่ล่ะแหละอุติเจมไม่ใช่ไม่รู้เจมอุติเจมไม่ใช่ไม่รู้เจมเออเจมกูตัวนี่ล่ะงาไอ้คณะกูลาบ้าบ่งาจำมาอีกาวมุล่ะงาอัตตะสิบุสุเร ဟလာဝိုင်းမေကုန်းကိုကိုမေလာโอเคအဲ့တော့ကျမကြီးကောင်းမေအသက်ရှင်ပြီဆိုလို့ရှိရင်ဘာဖြစ်မှာလဲเนาะအဲ့တော့ကျမကြီးကောင်းမေဆိုလို့ရှိရင်ဝင်ငွေတွေရှာလို့ရမယ်အစိတ်ချမ်းသာမယ်စိတ်ချမ်းသာမယ်ဆိုဝင်ငွေတွေရှာလို့ရမယ်ဝင်ငွေတွေပူကောင်းလာရင်ကိုမိသားစုနဲ့အဲ့ကိုမိသားစုနဲ့ကိုအတိုင်းဝိုင်းအတွက်ကိုအကျိုးပြုနိုင်မယ်ဟလာကျမကြီးဆိုတော့ကျမကြီးကောင်းပြီကိုယ့်ရဲ့ခန္
kau yumi pih ni lulu ko belu si ko belu ni yang. Okay, nama ni mungkin apa ni so? Ku agak cuma meter, no? Siapa ni ku ye wajan ni pingu si ko tiang belu luar malay dia. Adik mungkin ku beku orang sewa tapi lo meter ni. Ayo, terus bi mana pih lo apa ni so? Terus siapa? Who am I? Test sorasi ni. Now the personality types silo yar. Ku ye pungsan, no? Ku ye wajan aku, no? Belu foto awam ni sura test silo yar. Jangan tanya tahu mana mesir de, mungkin sejuk lagi ba, no? Asal ti dua lima, kalau kau ye wajan aku kau ti dua ye, no kau ye wajan aku ye pengusaha kau ti dua bisu lusi, lusi ara, lusi juga ada luar de, pe on base na pe pi, mana luar da pe pi, luar luar de, no? Okay, kalau kau ini, kau wajan ane, no? Kau wajan ane, kau ye personality type no, di pengusaha kau mesti dia bisu lusi no. Tidur ya men niro sih dia, no di test mesin ni dia undang mah. Ada apa lagi soal? Terus kelibu orang ah, no kelibu orang ah, belu soi ni cini guna le, belu pungsan biasa soal le. Nanti cakap biasa saja mah. So jono ngengi orang ah solusi ni jono baru tu le soal, tu di kelibu orang ah jono bah pungsan ni soal le soal. Jono speaker, ala kuar ni biok, di tengah jenis tu biok biar, alu minglaw ah jono lor. Nyali awak mah, so tadi dua jam aduh, aduh, kau tengah ni, la, kau sekarang, tu orang nama orang ni, nama orang ni, aduh, jadi baru tu, tu orang mungkin baru cuit deh, mungkin baru cuit biar nak angkai ni, jadi ada cila ro, ada cila ro, jadi lu cina lu ngan ga, ikhwanah lu ngan cina, speaker, lu dia ko, sekarang biar ini, la lu dia ye, la life buat dia ko, total lah, lu biar ini, wengwei syarik lu ngan ko jadi lu cina lah. No, jono pertama deh jono balu tu leh solo. Jono lengan mau mian solo deh. No, wanan deh jono di nengzon lekang ni, mianzon lekhi ni lepu deh. Malo, jono belengan mah jono nanti mukai. No, jono solusi mama ya ya, la jono kau dekuk mah naik order deh jono lepu deh. Naik order kah deh jono cuma lu mahu, jono siapa ni biro, la niat judi jaro min san leuji solo, jono naik order lepu deh. Lengan siapa biro? Nilai siapa mah? Jono mama mah. Pajang ni solo, jenno ye nyanyi, no jenno ye wadana ga, kuna ga,
ဒီစီးရင်စရာတွေမှာကျွန်တော်မရှိဘူးကျွန်တော် detail မသွားနိုင်ဘူးကျွန်တော်ရုပ်မှာဆိုလို့ရှိရင်လေဟလာကျွန်တော်ဝင်ငွေတွေထွက်ငွေတွေကျွန်တော်ဒီ accountants တက်တက်ရှိတယ် accountants ကဒီ financing department ကပဲလုပ်နေတာကျွန်တော်ဘာလုပ်တယ်လဲကျွန်တော်ဟလာ contact နေဖန်တီးတယ်เนาะနောက်ကျွန်တော်သင်တန်းနေကျွန်တော်လူငယ်တွေအတွက်ကျွန်တော်စူးစမ်းပြီးလုပ်ပေးတယ်ဆိုတော့ကျွန်တော် join တာ language မှာကျွန်တော် join တာအဲ့တော့ကျွန်တော်အဲလန်းညွန်အနေနဲ့ကျွန်တော်လှုပ်လိုက်တယ်နိုင်ငံသားတွေကိုမြန်မာပြည်လာတဲ့အချိန်မှာကျွန်တော်လိုက်ပြီးတော့သူတို့မြန်မာပြည်အကြောင်းကိုရှင်းပြတယ်မြန်မာယဉ်ကျေးမှုမြန်မာဒီမြန်မာနိုင်ငံရဲ့ဘာသာရေးလာ culture တွေ tradition တွေကျွန်တော်ရှင်းပြတယ်အဆင်ပြေတယ်ဘာကြောင့်လဲဆိုတော့ကျွန်တော်စကားပြောတဲ့နေရာကျွမ်းတာပေါ့ဆိုတော့အဲ့ဒီလုပ်ငန်းလုပ်ပြီးတော့ကျွန်တော်ကုမ္ပဏီဒီခီးသွွားကုမ္ပဏီထောင်လိုက်တယ်ထောင်ပြီးတော့ကျွန်တော်ရဲ့ဝါသနာเนาะဒီလူတွေကိုစကားပြောရှင်တာလူတွေရဲ့ life ဘဝတွေကို transform လုပ်ပေးခြင်းနဲ့ဝါသနာကြောင့်မလို့ကျွန်တော်ဘာလုပ်လဲဆိုတော့အခု trainer ဖြစ်နေတယ်နော်အဲ့တော့စဉ်းစားပါကိုယ့်ရဲ့ဝါသနာပြင်ကိုစရိုက်ကိုသိကြည့်ရင်တို့တို့ငငယ်တုန်းကဘလို့ဆော့ရင်းနဲ့ချိန်ကုန်ခဲ့တာလဲโอเคနောက်တစ်ခုကကိုထမင်းမဲဟင်းမဲလုံနေအဲ့ဒီလုံငန်းလုံနေရင်ထမင်းမဲဟင်းမဲဖြစ်သွားဖြစ်ပြီစီအဲ့ဒါမရှိမလဲနော်တို့ဆိုလို့ရှိရင်ဟလာတင်တန်းနေပေးတယ်တင်တန်းတစ်ခါလေးမှမနက်9:00ကတင်တန်းပေးတာည10:00ထိအောင်တို့ရဲ့ဒီ audience နဲ့တင်နန်းသားတွေ ਨੇ ထမင်းမဲဟင်းမဲကိုဖြစ်နေတာပြီးတော့မှတင်နန်းပြီးတော့မှဘုံဘုံလေးကြီးလဲသွားတာเนาะအဲ့တော့တင်နန်းတင်နေရရင်တော့လုံးဝကိုတက်တက်ကြွကြွဖြောဖြောရွှင်ရွှင်ပဲအဲ့တော့အခုကိုယ့်ရဲ့ဝါသနာကိုသိချင်လို့ရှိရင်မလုပ်အောင်လဲဆိုတော့ကိုယ်ကလေးဘဝတုန်းကငငယ်လုံးကဘာတွေနဲ့ဆော့ခဲ့တယ်လဲเนาะဆော့ခဲ့တယ်လဲအဲ့ဒီအဲ့တော့ပြီးတော့နောက်ပြီးတော့မှကိုယ်ဘာကိုလုပ်နေရရင်အချိန်ကုန်လို့ကိုယ်မှမသိဖြစ်နေလဲအဲ့ဒါကိုကျွန်တော်အဲ့ဒါကိုဖြေထုတ်လိုက်ပါเนาะအဲ့ဒါဆိုရင်ဝါသနာဒီရပါလိမ့်မယ်နောက်ထပ်ကိုဟလာကိုရဲ့ဒီဒါပါတော့အဲ့ဒီဝါသနာကိုအရင်ပြုတ်ပြီးတော့မှဒီလုပ်ငန်းလုပ်ချင်တယ်ဆိုလို့ရှိရင်လေနောက်ထပ်ဟလာ10နှစ်နေလို့ရှိရင်ငါဟာဘယ်သူတွေနဲ့ရှိနေမလဲကိုကိုပုံဖော်ကြည့်ပါငါဟာဘယ်သူတွေနဲ့ရှိနေမလဲဘာတွေလုပ်နေမိမလဲငါရဲ့ပုံစံလေးကဘယ်လိုပုံစံမျိုးလေးဖြစ်နေမလဲနော်ငါရဲ့ဘေးနားမှာဝိုင်းနေတဲ့လူတွေကဘယ်သူတွေလဲကိုကိုကိုပုံဖော်ကြည့်လိုက်ဖြေရလိမ့်မယ်เนาะဒါကတော့ကိုဟာကာထုံးနဲ့ကိုအောင်စုံမိထားတဲ့မိကုန်းနှစ်ပါโอเคနံပါတ်3ကတော့တဲ့အလုတ်တစ်ခုလုပ်နေမယ်ဆိုလို့ရှိရင်အလုတ်တစ်ခုလုပ်တော့မယ်ဆိုရင်ကြောက်စိတ်ဖြစ်နေတယ်တဲ့เนาะအဲ့တော့โอเคเนาะဒီမှာ Florian ဆိုလို့ရှိရင်ပြဿနာတွေဖြေရှင်းနေရရင်ထမင်းမဲဟင်းမဲเนาะရန်ကောင်းတယ်เนาะကျွန်တော် coach ကျွန်တော်ဆိုလို့ရှိရင်ခု basic life coaching သင်တန်းပေးတယ် coaching သင်တန်းပေးတဲ့အခါမှာကျွန်တော်ရဲ့ coach တွေဆိုလို့ရှိရင်လည်းခုမလုပ်နေကြလဲဆိုတော့coaching session တွေပေးနေရင်ထမင်းမဲဟင်းမဲလူတွေကိုကူညီနေရရင်ထမင်းမဲဟင်းမဲဖြစ်ကြတယ်။ဒါမို့ကျွန်တော်ဘာလို့ပေးဆိုတော့ life coach တွေကျွန်တော်လိုမျိုးပဲဟဲ့လူတွေကိုကူညီရင်းနဲ့ဝင်ဝင်ရှာကျင်တဲ့လူတွေเนาะပြတခြားလူတွေရဲ့ပြဿနာတွေကိုเนาะဟိုအခုဒီဘယ်လိုခေါ်မလဲဖြေရှင်းပေးနေတဲ့ဝင်ဝင်ရှာကျင်တဲ့လူတွေအတွက်ကိုကျွန်တော်ကဘာလုပ်ထားလဲဆိုတော့ life coaching သင်တန်းဖွင့်လိုက်တယ်။အခုဆိုကျွန်တော်ထင်တယ် life coach 900ကျော် 600 လောက်ရှိ900ကျော်သွားပြီ။ဆိုတော့နောက်ထပ်လည်းကျွန်တော်တို့ဖွင့်အောင်မယ် sorry 400ကျော်သွားပြီเนาะ400ကျော်သွားပြီနောက်ထပ်လည်းကျွန်တော်ထင်တယ်နောက်လတဲမှာကျွန်တော်တို့ live coaching သင်တန်းရှိမယ်ကျွန်တော်နဲ့အတူတူ15နာရီအတူတူဖြတ်တန်းကြမယ်ပေါ့เนาะအဲ့တော့လူကတော့ပြည်တော်ဖြစ်နေပြီเนาะဆိုတော့ကောင်းတယ်အဲ့တော့ကျွန်တော်ဟုတ်ပြီကောင်းဆုံးမေးတဲ့ဟာကျွန်တော်ဖြေပါမယ်เนาะအလုပ်တစ်ခုလုပ်တော့မယ်ဆိုလို့ရှိရင်ကြောက်စိတ်ဖြစ်နေတာမှန်တယ်အဲ့ဒါလူတိုင်းပဲတခုတော့ရှိတယ်လူတွေကအလုပ်လုပ်အောင်မှာကိုကြောက်တာမဟုတ်ဘူးเนาะfailure ကိုကြောက်တာเนาะ failure ကိုကြောက်တာကြာရှုံးမှာကိုကြောက်တာเนาะကျွန်တော်ဒီမှာတယောက်တွေ့တယ်အဲ့တော့ခိုင်ပိုင်လာဘောလုံးဂိမ်းဆော့နေရင်ထမင်းမင်းနေတယ်တဲ့ဆရာတကယ်ပါတဲ့ဂိမ်းဆိုင်ဖွင့်လို့ရမလားကျွန်တော်ထင်တယ်ရတယ်เนาะကျွန်တော်တစ်ခါတွေ့ဦးတယ်လူတယောက်မြန်မာပြည်ရပဲသူဘာလုပ်တယ်လဲဆိုတော့ဒီစွန်လွတ်တာကိုဝါသနာအချီးကျပါတယ်အဲ့တော့ဘာလုပ်တယ်လဲဆိုတော့သူစွန်လွတ်ပြိုင်ပွဲတွေမှာဝင်ပြိုင်တယ်စုတွေရတယ်နောက်ဘာဖြစ်လဲဆိုတော့ဟောစွန်နဲ့ပတ်သက်တဲ့ accessory တွေသူရောင်းတယ်တနိုင်ငံလုံးကိုဖြန့်တယ်အောင်မြင်သွားတယ်နော်အဲ့တော့ခုဘောလုံးဂိမ်းဆော့နေရတယ်ဓမိမိ Okay အဲ့တော့ဟုတ်ပြီကျွန်တော်တို့ဘာလုပ်မလဲအဲ့တခုတော့ရှိတာပေါ့လေ ROI တို့ခေါ်တာပေါ့ Return on Investment ကိုယ့်ရဲ့အချိန်တွေဟလာကိုယ့်ရဲ့ energy လို့ခေါ်တဲ့စွမ်းအင်တွေကိုယ့်ရဲ့စိတ်ကူးစိတ်တန်းတွေကိုယ့်ရဲ့ငွေကြီးတွေကိုတစ်ခုခုပုံမှာမြုပ်နှံလိုက်လို့ရှိရင်ခုနက return on investment ပြန်ရမယ့်
di ini mungkin ada dua piannya me amnya ka piannya me ngui pon ngui dama mood kuku ka wah pih lah no tanya lah soal senjata mah no arah data kuah lebur apa ngui makan mu solusi ni sama pih okay arah bi arah satu apa no arah lebur kuah lebur caw ni jadi arah duri kade lebur lewa mahu caw ni ram hupen ni caw mahu caw ni lah jenol lep pih kira me no arah dah jenol solusi jenol solusi honest company ni biro Jadi buaya itu kulo pule, buaya itu kulo pule jual pule. Kalau jadi mandiri kah di Myanmar di mandiri convention center mah jadi lo mah di tempat ni mah. Jadi lo apa lo mah le soal education festival lo mah. Education festival soal jadi lo kah training ni bi mah. No, yoshi mina min mili surori dancer ni, alung apa lo mah le soal dance mule lo mah. Ani buaya jadi lo pule jual ni. Tapi me Papi kata ni soal jadi, ini boleh lama lama pun kopi memang biasa jual lah. Jadi, boleh itu amian siung dua ni. Tapi macam, jadi ni ni, arah aku jadi siung dua ni lama juga. Tapi mahu amian soal jadi siung dua, jangan mahu amian soal siung dua ni. Tapi macam, jadi bahaya lah itu ni soal. Ini dia ni jadi tengen sari amian iya ni. Ini boleh apa jadi bahaya lah itu soal tengen jinie amian iya lah itu. No, nubianya seni yo, no jadi juga mohon mai nubianya seni yo. No, tapi ada banyak seni yang sih ni jono cecah di jalan dia. Tapi failu alu muka. Tercakap mulu jono ru di terutama dari sorry di John C. Maxwell bab yang lepas ro. Sometimes you win, sometimes you learn mah. No, atau sometimes you win, sometimes takhat lima kunai lima. Takhat lima tinggal saja lima. You lose mahu puno. Kalau dah jono TV dah, dah jono dari edition solution, lese midi twin eh, aje imau tetang jojo di twin bima, tu di lese midi go twin angge lah, midi go twin angge lah. Apa yang ini balik solo, jono di failure macam mana, cahsho mahu macam mana, no? Kalau cahsho ni solo logai macam siapa ura, no there is no failure, no? Cahsho ni solo di siapa ura, only feedback balik. Feedback sura balik sura jono tu lelah ni jurai ada apa, ha? Ada, tawa tu jono tu di lengan tu kau lawat je, maaw mienu, maaw mienek apa ngada cahsion tua ralu mudui mana, balu tu iya malay sura jono tu di thaya ni ngah patingan sa ya lai thle sura mudui ba, no, ada, jono tu le segali matawa there is no failure only feedback ba, ha? Sometimes you win, sometimes you lama, no? Kalau jono ini le, kalau buat mah tau kau ni, mian itu kere, lengan ini mian itu kere, cahsion apa? Failure apa cipta apa? Kalau macam cawu, tapi tengah hari bayar dale. Aite jono tengah hari jual. Kalau apa? Kalau jono, kalau tadi visa wah billion ahi jack ma solusi ni le, cimau mian soal ni pejeng kahari, no? Cimau mian soal ni pejeng kahari, tapi macam tu yang lalu de. Kalau jono Wah, macam apa ni? No, jadi balik cahsio mahu macam apa ni? Melulu ayah mahu macam apa? Okay, nampak tu? Yeji yang kami tarik, no, yeji yang kami tarik. Ayah mengungu ber, kotelin, sorry, kotelin mahu lah, kotelin mahu tak biar tarik. Buah mana? Jiman je panai si tua yang cahut aku kujang, akhir-akhir ini biar nari pola yang perlu pisih belok sisa tua mana ni? No, ado. Tapi no, belum kau mem, belum biar mem di. No, jono kau orang cung duit ke dia apa? No, jono biar ni jawab. Jono solusi, ala jual macam ni, jual macam ni, no, jual macam ni. Ado, jono mungkin ni, jono ni macam sunwar ni, api ni jono ni ni, api itu kau mem bising ni dua jono di malam itu jauh la ni, jauh la biro jono panu ni. Jono buah muzium pihat dana ni. No, tak kau mem jono dua binga jual pihat biro lelau dua malu jono tak kau mem dua. Pampian lagi bida. Ado, terlalu pionai jasa kah time ni, bukan? Terlalu comfort zone, na comfort zone lu korai tetang tetang si dia niya. Kau tu senjari ni niya ma, awmian mule mesiu, na awmian mule mesiu. Tak cina pionai bai, na. Ado kau tu dari kau senjari ni niya ma awmian mule mesiu. Challenges day, na senkau mule change lu korai, na. Jadi, biar orang lari, chances lu korang, kau yang lari. Tapi, jono,
ဟိုတနေ့ကျွန်တော်အခု life coaching training ကိုကျွန်တော်ရိုက်နေအဲ့ထက်မှာကျွန်တော်ပြောထားတယ်နော် what is life ဘဝဆိုတာပါလဲကျွန်တော်ဘဝဆိုတာကျွန်တော်ကိုမတ်တစ်ချက်တော့ရေးပြပါဦးကိုမတ်မှာတစ်ချက်တော့ရေးပြပါဦးကိုအောင်စောရေဟုတ်ပါပြီဗျာကျွန်တော်ဖြေပြလိုက်ပါတယ်နော်အခုဘာဆိုအခုကောင်စောမေးထားတဲ့မေးခွန်းအခုလားညီလာတော့မသိဘူးကောင်စောမေးထားတဲ့မေးခွန်းကလူငယ်ရင်းနဲ့အရန်ကိုက်ညီတဲ့မေးခွန်းဖြစ်တဲ့အတွက်နော်အာပြောပြတာပါဖြေပြတာပါပေါ့နော်အဲ့တော့ဟုတ်ပါပြီဗျာကျွန်တော်တချို့တော့အချိန်လေးရသေးတယ်ဆိုလို့ရှိရင်ဒီထက်မှမေးထားတဲ့မေးခွန်းတွေလည်းကျွန်တော်ဖြေပြပါဦးမယ်နော်အဲ့တယောက်ကဂျပန်လူပဲကျွန်တော်ဂျပန်လူတော့မပတ်တတ်ဘူးဟုတ်ပါတယ်ဆရာတဲ့ကျွန်မလည်းရီမန်းချက်တွေပျောက်နေတယ်အခုထိဘာလို့လို့လို့မှမသိဘူးဖြစ်နေတယ်တဲ့ဆိုတော့ကျွန်တော်ပြောမယ်အဲ့တော့ဘာမှမလုပ်တာနော်ဘာမှမလုပ်တာကပြဿနာနော်အဲ့တော့ပြောချင်တာပါလေဆိုတော့တခုခုလုပ်ကိုလုပ်ရမယ်နော်တခုခုလုပ်ကိုလုပ်ပါအဲ့တော့ကျွန်တော်လာမေးကြတဲ့လူငယ်တွေကျွန်တော်ဒါလေးလုပ်ချင်တယ်ဒါလေးလုပ်ချင်တယ်ဘယ်ဟာကိုရွေးရမလဲရွေးပလိုက်တော့မရွေးတာကမှဘာလို့ဆိုမှားတာဘယ်အရာကိုရွေးရွေးမမှားဘူးဘယ်အရာကိုရွေးရွေးမမှားဘူးဘယ်အရာမှမရွေးတာကမှားတာအဲ့တော့ကျွန်တော်တို့ရီမန်းချက်တွေမပြောက်ပါနဲ့เนาะအဲ့တော့ဟိုဘယ်လိုခေါ်မလဲလှုပ်ရှားရှိတာလှုပ်ပါတို့တို့လူတိုင်းမှာအခွင့်အလမ်းတွေအခွင့်အရေးတွေရှိတယ်နောက်ကျွန်တော်ပြောသလိုပဲလူတိုင်းမှာအောင်မြင်မှုအတွက် resource လို့ခေါ်တဲ့အရင်းအမြစ်တွေရှိပြီးသားเนาะဒါကလူတိုင်းလူတိုင်းမှာအောင်မြင်မှုအတွက်အရင်းအမြစ်တွေရှိပြီးသားဘာပဲရှိပြီဆိုတော့မအောင်မြင်နိုင်သေးတဲ့ state တစ်ခုအနေအထားတစ်ခုကိုရောက်နေတာအဲ့ဒီဟာကိုကြော်ထွားလိုက်လို့ရှိရင်ကြော်လာလိုက်မယ်ဆိုလို့ရှိရင်အောင်မြင်မှုဆိုတာရောက်လာလိမ့်မယ်အဲ့တော့ကျွန်တော်လိုမျိုးဟလာထိုးရွာနေပြီးတော့ကြီးပြင်းလာတဲ့လူငယ်လေးတောင်မှကျွန်တော်ဒီလောက်ကြိုးစားနိုင်ရင်ခုဒီ live ကိုကြည့်နေတဲ့လူငယ်တွေကျွန်တော်ထင်အများကြီးတာပါလိမ့်မယ်ကျွန်တော်ထင်တယ်ကျွန်တော်ထင်အများကြီးတာလိမ့်မယ်မိသားစု background တွေကောင်းတာရှိမယ်ကျွန်တော်ထင်ဉာဏ်ကောင်းတဲ့လူတွေရှိမယ်ကျွန်တော်ထင်အဲ့တော့ကျွန်တော်တို့လူမျိုးတောင်လုံးနိုင်ရင်ဒီခုဒီ live ကိုကြည့်နေတဲ့လူတွေဘာမှကျွန်တော်တို့ဟိုဘယ်လိုခေါ်မလဲစိတ်ညစ်နေကြမလိုပါဘူးအဲ့တော့ဟုတ်ပြီကျွန်တော် what is life ဘဝဆိုတာတိုက်ပွဲတစ်ခုပဲဟုတ်တယ်เนาะဘဝဆိုတာ life is struggling အပယ်ခံနေရတယ်လို့ပဲတဲ့ခံစားနေရတယ်တဲ့ဘယ်လိုပြောဖြစ်ကြောမလဲ okay ပါပါမယ်เนาะအဲ့တော့ဘဝဆိုတာစူးစမ်းမှုပါတယ်နော်ပုံကပြောတယ်ဘဝဆိုတာသင်ယူလေ့လာမှုတွေနဲ့ရည်မှန်းချက်တွေရှိမယ်လို့ထင်ပါတယ် okay ဒါ very good very good ပါနော်အားလုံးမှန်ပါတယ်အဲ့တော့ okay နော်ဟိုပန်းချစ်သူကမိတယ်ဆရာပန်းလေးဘာလို့လိုချရှုံးနေလဲရှေ့ကိုဘလို့ပုံစံနဲ့ရှေ့ဆက်ရမလို့ဆိုတော့တခုတော့ဖြေပြောကျွန်တော်ဖြေပြောပါနောက်ပိုင်းမှာပါပါလိမ့်မယ်နော်အဲ့တော့ okay အဲ့တော့ဟုတ်ပြီဘဝဆိုတာစူးစမ်းမှုပါတယ်ဟုတ်လားဆရာဟုတ်ပါတယ်နော်ဘဝဆိုတာကျွန်တော်တို့စူးစမ်းမှုပါအများကြီးပဲနော်မီဆိုကပြောတယ်ဘဝဆိုတာတဲ့လိလာတင်ယူရုံးကန်စူးစမ်းရတော့ဘဝမြင်ပါတယ်တဲ့ okay very good ပါတို့လူငယ်တွေနော် you're right teacher okay အဲ့တော့ဇာနီကိုကပြောတယ် okay အဲ့တော့ကျွန်တော်တို့ဘဝဆိုတာ yes နော်ကိုအောင်မေးပြရမှန်းတယ်ဘဝဆိုတာတဲ့ကျွန်တော်တို့ between birth and death နော် between birth and death တို့ပြောမယ်ဘဝဆိုတာတဲ့ a period အချိန်ကာလတစ်ခုပါတဲ့between birth and death သေဆုံးခြင်းနဲ့မွေးဖွားခြင်းရဲ့ကြားရကဟုတ်တယ်เนาะတယောက်ဖြေတယ်ကိုဝေရံเนาะဖြေလိုက်တာမှန်တယ်အဲ့တော့ဘဝဆိုတာမွေးဖွားခြင်းနဲ့သေဆုံးကြားရကချိန်ကာလလေးကိုကျွန်တော်တို့ life လို့ခေါ်တာအဲ့ဒီထဲမှာဘာတွေရှိလဲဆိုတော့ b ရယ် birth လို့ခေါ်တဲ့ b ရယ် d လို့ death လို့ခေါ်တဲ့ d ရယ်ကြားရမှာ c ဆိုတာရှိတယ် c ဆိုတာပါလဲဆိုတော့ challenges တွေ change တွေ chances တွေအဲ့ကျွန်တော် live coaching ထဲမှာလည်းကျွန်တော်ထည့်ရိုက်ထားတယ်အဲ့တော့ဘဝဆိုတာကျွန်တော်သေဆုံးခြင်းနဲ့မွေးဖွားခြင်းနဲ့သေဆုံးခြင်းကြားတဲ့ကအခြေအနေအဲ့ထဲမှာကျွန်တော်တို့ဘာတွေရှိတယ်ဆိုတော့အခွင့်အလမ်းတွေရှိတယ်အပြောင်းအလဲတွေရှိတယ်နော်စိန်ခေါ်မှုတွေရှိတယ်စိန်ခေါ်မှုတွေကိုကြော်လွှားရမယ် changes တွေနဲ့အတူတူလိုက်နိုင်ရမယ် chance လို့ခေါ်တဲ့ကျွန်တော်တို့အခွင့်အလမ်းတွေကိုဆွဲထုတ်နိုင်ရမယ်ဆက်ဖမ်းဆုပ်နိုင်ရမယ်အဲ့ဒါကိုကျွန်တော်တို့LDD ဘယ်လိုခေါ်မလဲ live လို့ခေါ်တယ်မှတ်ထားပါအဲ့တော့ရီမန်းချက်ပန်းနိုင်ဘူးအဲ့တော့ကျွန်တော်တို့လည်းဟိုတုန်းကရီမန်းချက်ပန်းနိုင်တယ်ပဲပျောက်တာရှိလာမယ်ဒါပေမဲ့အဲ့ဒါက just drama နော်အဲ့ဒါတွေကရုပ်ရှင်ဒီမျက်ရည်ပြဆက်တွေပါနော်ကျွန်တော်ငယ်တုန်းကဟာလမ်းကြီးပျောက်နေတယ်စိတ်တင်းနေတယ်ဒါပေမဲ့ကျွန်တော်တို့ဟလာဘဝမှာ goal တစ်ခုထားလိုက်လေ goal တစ်ခုထား goal တစ်ခုတတ်မှတ်ပြီးတော့အဲ့ဒီ goal ကိုရောက်အောင်သွားနေတဲ့သူတွေဒီရီမန်းချက်မပျောက်ဘူးကျွန်တော်ဆိုလို့ရှိရင်လေအခုဒါလာကျွန်တော်ဆိုလို့ရှိရင်လဲ coach တွေ ਨੇ ကျွန်တော်ရဲ့ဒီနောက်လုပ်မဲ့လုပ်ငန်းတွေတွားနေတယ်ကျွန်တော် coach နဲ့ကျွန်တော်တပတ်တစ်ခါတွေ့တယ်တပတ်ကတအားမြန်နေတယ်เนาะအလုပ်တွေကတအားလုပ်ရတဲ့များနေတယ်အဲ့တော့
တအားမြန်နေတယ်တပတ်တပတ်ကလေအဲ့တော့ကျွန်တော်ရီမန်းချက်ပျောက်ချိန်လည်းမရှိဘူးပန်းနိုင်ပျောက်ချိန်လည်းမရှိဘူးဘာလို့ကျွန်တော်မအားဘူးနော်ဆိုတော့အဲ့တော့ကျွန်တော်တို့စဉ်းစားရမှာကအခက်ခဲတွေတဲ့ရှိလာပြီဆိုလို့ရှိရင်တို့ဟလာဗုဒ္ဓရဲ့ဤအရာပေါ့နော် everything is impermanence ပါနော်အရာရာတိုင်းဟာမမြဲပါဘူးမကောင်းတာတွေလည်းမမြဲဘူးကောင်းတာတွေလည်းမမြဲပါဘူးအဲ့တော့ဘာလို့အောင်လဲဆိုတော့အခုဖြစ်နေတဲ့ပြဿနာနော်အခုဖြစ်နေတဲ့အခက်ခဲကတသက်လုံးအတွက်မဟုတ်ဘူးအဲ့တော့ကျွန်တော်ကားမောင်းလာတယ်ကားမောင်းလာတော့ကျွန်တော်ဟလာကားကြီးကျက်နေတယ်အဲ့ဒီကားကြီးကျက်နေတာကျွန်တော်တသက်လုံးကျက်နေမှာမဟုတ်ဘူးအဲ့ဒီနေရာလေးခဏလေးပဲအဲ့ဒါကိုကျွန်တော်တန်းကြီးခံနိုင်မှရမယ်ကိုယ့်ရဲ့ပန်းနိုင်ကိုရောက်အောင်သွားခြင်းနော်အဲ့တော့ကိုယ့်ရဲ့ပန်းနိုင်ကိုရောက်ခြင်းပန်းနိုင်ကိုရောက်အောင်သွားခြင်းအခုဖြစ်နေတဲ့အခက်ခဲကိုကျွန်တော်တို့ကျော်လွှားနိုင်မှရမယ်ပြေးတယ်လို့တော့မရအောင်ပြေးရင်တော့ထုံးစံတိုင်းပဲကျွန်တော်တို့အဲ့ဒီပြေးလိုက်တာကအဲ့ဒီပြဿနာစီကိုရောက်အောင်သွားနေရတယ်တူနေလိမ့်မယ်โอเคအဲ့တော့နောက်ထပ်ကျွန်တော်ကြားခဲ့တဲ့စကားပုံလေးတစ်ခုရှိတယ်အဲ့ဒါကဘာလဲဆိုတော့တိုက်ပွဲတစ်ပွဲရှုံးသွားတာကပြဿနာမရှိပါဘူးတဲ့เนาะစစ်ပွဲတစ်ပွဲနိုင်ဖို့ကသာရေးကြီးတာပါတဲ့เนาะကျွန်တော်တို့အသက်တွေကြီးလာလို့ဟလာဟိုအသက်တွေကြီးလာလို့ရွယ်ရလာတဲ့ခါမှာကျွန်တော်တို့ဘဝကိုဘလို့အကောင်းဆုံးကြော်ဖြတ်ခဲ့တယ်လေ။တော့ဘဝကိုကျွန်တော်တို့ဘလို့အကောင်းဆုံးဖြတ်တန်းခဲ့တယ်လဲဆိုတာအရေးကြီးတာပါ။အခက်ခဲတစ်ခုကြုံတွေ့ခဲ့ရလို့လဲကြခဲ့ရလို့အဲ့ဒါတိုက်ပွဲသေးသေးလေးပါကျွန်တော်ထင်တယ်။ It's a battle in your life. နော်။အဲ့တော့ It's no war. စစ်ပွဲမဟုတ်ပါဘူး။ Battle လေးပါ။တိုက်ပွဲလေးသေးသေးလေးပါ။အဲ့တော့ကျွန်တော်လူငယ်တွေဒီလိုစဉ်းစားပါ။အခက်ခဲတွေဖြစ်လာပြီးဟလာကိုယ့်အတွက်ဟလာနောက်ရှက်ဖြစ်စရာတွေဖြစ်လာပြီဆိုလို့ရှိရင်ပြဿနာတွေဖြစ်လာပြီဆိုရင်ဒါဒီအမြဲမဟုတ်ဘူးเนาะအဲ့တော့အကောင်းဆုံးနေ့တွေလာတော့မယ်အကောင်းဆုံးနေ့တွေကိုအကောင်းဆုံးဖမ်းဆုပ်မယ်ဆိုတာလေးကိုတွေးထားပါပြီးတော့တိုက်ပွဲတစ်ပွဲပါစစ်ပွဲတစ်ပွဲကြီးမဟုတ်ပါဘူးเนาะကျွန်တော်လူငယ်အဲ့လိုလေးစဉ်းစားပါကျွန်တော်တို့ကောင်းတဲ့နေ့တွေလာတော့မယ် Okay เนาะနံပါတ်5မိခွန်းပါကိုဆိုင်ထအောင်မိထားတယ်ဆရာအဲ့ကျွန်တော်ကလေတဲ့အပြောဆိုဆက်ဆံရေးမကောင်းဘူးတဲ့เนาะစကားလောက်အောင်တိတ်မပြောတတ်ဘူးတဲ့ဘယ်လိုလေ့ကျင့်ရမလဲညီလာတစ်ခုပေးပါမယ်အဲ့တော့ဗာလဲဆိုတော့ကျွန်တော် presentation skill သင်တန်းဖွင့်ထားပါတယ်เนาะအဲ့ presentation skill ကကျွန်တော်ထင်တဲ့တောင်းကနဲလောက်နဲ့ကျွန်တော်တက်လို့ရတဲ့လူပေါင်းကိုကျွန်တော်ထင်တဲ့4,000-5,000သင်တန်းတက်ပြီးပြီအဲ့ထက်မှာเนาะအဲ့တော့နံပါတ်1တစ်ချက် presentation skill စကားပြောရဖို့အတွက်နောက်တစ်ခုကတော့ကျွန်တော်တို့communication skill เนาะအဲ့တော့ communication skill မှာကျွန်တော်တို့တက်လို့ရတယ်အဲ့ဒီ communication skill ထဲမှာဆိုလို့ရှိရင်ကိုယ့်ရဲ့ communication level test လုပ်လို့ရတယ်ငါ communication ကောင်းလားမကောင်းဘူးလား test လုပ်လို့ရတယ် presentation skill မှာဆိုလို့ရှိရင်လည်းလူတွေကိုယ့်စကားကိုနားထောင်ခြင်းအောင်လူတွေကိုယ်ပြောတာတွေသဘောကျအောင်ဘယ်လိုပြောရမလဲဆိုတာတွေပါတယ်အဲ့တော့ကျွန်တော်တက်ပါကျွန်တော်တင်တဲ့တောင်းကနေလောက်နဲ့ကျွန်တော်တက်ပလိုက်လေးလာသိမှုတွေလုတ်ပလိုက်ဘာကြောင့်လဲဆိုတော့ကျွန်တော်တို့ကဟိုဒီလိုပြကျွန်တော်လူတွေမှာ will ဆိုတာရှိတယ် will ဆိုတာဘာလဲဆိုတော့လုတ်ချင်ကြင်စိတ် skill ဆိုတာဘာလဲဆိုတော့လုတ်နိုင်စွမ်းအားเนาะအဲ့တော့တချို့လူတွေကဘာဖြစ်လဲဆိုတော့လုတ်ချင်စိတ်လည်းမရှိဘူးလုတ်နိုင်စွမ်းအားလည်းမရှိဘူးအဲ့လိုလူမျိုးတွေကသူများခိုင်းတာပဲခံရတယ်သူများခိုင်းတာကိုပဲလုပ်ရတယ်နော်အဲ့တော့လှုပ်ချင်စိတ်လည်းမရှိဘူးလှုပ်လည်းမလှုပ်နိုင်ဘူးသူများခိုင်းနေမယ်အဲ့တော့လှုပ်ချင်စိတ်လည်းရှိတယ်နော်လှုပ်လည်းလှုပ်နိုင်နေဆိုရင်ကိုကသူများကိုပြန်ခိုင်းရတယ်ဘာလို့ဆိုကိုကလှုပ်လည်းလှုပ်နိုင်တယ်လှုပ်ချင်စိတ်လည်းရှိတယ်ဒါကိုကျွန်တော် well and scale matrix လို့ခေါ်ပါဒီအကြောင်းအရာကိုကျွန်တော် live coaching ထဲမှာကျွန်တော်သင်ထားပါတယ်အဲ့တော့နောက်လ3ရက်နေမှာကျွန်တော် live coaching သင်တဲ့မှာကျွန်တော်ဒီအကြောင်းအရာတွေသင်မယ်ခုဆိုရင်ကျွန်တော်ထင်တယ်ဘလူးပြည့်တော့မယ်เนาะဆိုတော့အော်ဒီမှာတယောက်ခရစ်စတီယာနိုရော်နယ်ဒွန်ကမိုင်းထားတယ်သူဟို communication ကောင်းအောင်ဘယ်လိုလုပ်ရမလဲခုနကကျွန်တော်ပြောသလိုပဲသင်တန်းတက်ပါ Okay အဲ့တော့ဟုတ်ပြီအခုသင်တန်းမတက်နိုင်တဲ့သူတွေရောเนาะအချိန်မပေးနိုင်တဲ့သင်တန်းမတက်နိုင်တဲ့လူတွေတော့ကိုကျွန်တော်အကောင်းဆုံးနီးလန်းပေးပါမယ်အဲ့ဒါပါလဲဆိုတော့တခုဒီမေးထားတဲ့လူငယ်တွေရောသိကျင်တဲ့လူငယ်တွေရောကျွန်တော်မေးချင်တာကပေါင်းတဲ့ဆက်ဆံရေးကိုကမကောင်းဘူးလို့ဘယ်တော့မှကိုတတ်မှတ်လိုက်တာလဲနော်ပေါင်းတင်ဆက်ဆံရေးမကောင်းဘူးလို့ဘယ်တော့မှကိုကိုတတ်မှတ်လိုက်တာလဲတစဉ်းစားပါပြန်တွေးကြည့်ပါ
เนาะเบ้ตรงก็ตัดมาไล่ตาเลยကျွန်တော်တော့တတ်မှတ်လိုက်တာရှိတယ်အဲ့ဒါပါလဲဆိုတော့ကျွန်တော်တင်တန်းတစ်ခုသွားတက်တယ်တက်တဲ့အချိန်မှာเนาะလူတစုကစကားပြောနေကြတာစကားပြောနေကြတော့ကျွန်တော်သူတို့ထဲဝင်ပြီးရောတယ်အာမင်္ဂလာပါဗျာကျွန်တော်ညာလင်းအောင်ပါဘာညာဆိုတော့သူကကျွန်တော်ကိုကြည့်ပြီးတော့ဘာမှပြန်မပြောအဲ့မှာကျွန်တော်အားငယ်သွားတယ်ဆိုတော့အိုးငါကအတုံးမချလို့နေမှာငါကတခြားလူတွေအတွက်အစင်မပြေလို့နေမှာတော်ပြီငါဟာပေါင်းတဲ့ဆက်ဆံကြီးမကောင်းတဲ့လူလို့ကျွန်တော်ကိုယ့်ကိုတတ်မှတ်လိုက်ဘူးတဲ့အဲ့နောက်ပိုင်းကျွန်တော်တိတ်မပြောပြတော့ဘူးနောက်ကျတော့ကျွန်တော်ဒီ NLB တို့ဟလာ leadership တို့တင်လာတဲ့အခါမှာကျွန်တော်ဘာသွားတွေ့တယ်လဲဆိုတော့เนาะကျွန်တော်တို့ကအဲ့ဒီလူတွေကခုနကအုပ်စုဖွဲ့ပြီးစကားပြောနေတဲ့သူတွေကကျွန်တော်ကို reject လုပ်တာမဟုတ်ဘူးကျွန်တော်ကိုပယ်ချတာမဟုတ်ဘူးသူတို့မသိတဲ့လူတယောက်ကိုသူတို့ကပယ်ချလိုက်တာအဲ့တော့သူတို့မသိရဲ့လူကကျွန်တော်မဟုတ်ဘူးတော်မဲ့သဘောပေါက်လားမသိဘူးအဲ့တော့သူတို့ကလူစိမ်းတယောက်ကိုညင်းဆူလိုက်တာကျွန်တော်ညံလင်းအောင်ကိုညင်းဆူလိုက်တာမဟုတ်ဘူးဒါပေမဲ့ကျွန်တော်ကဘာလုပ်တယ်လဲဆိုတော့အဲ့ဒီလူစိမ်းကိုကို့အနေနဲ့ခံယူလိုက်ပြီးတော့မှကို့ရဲ့အားနည်းချက်ဖြစ်သွားတာအဲ့တော့စဉ်းစားမှသည်နော်ကိုကတခြားလူတွေနဲ့ကိုသွားစကားပြောတဲ့အခါမှာဆိုကြပါစို့ဈေးရောက်နေပဲထားပါလို့ဈေးရောက်နေသူကဈေးမဝယ်ဘူးအဲ့ဒီလူကအဲ့ဒီဒီခလူဈေးသွားရောက်နေလူကိုလူ personally ညင်းတာမဟုတ်ဘူးဈေးတယ်ကိုညင်းတာအဲ့တော့ပြောချင်တာကဘာလဲဆိုတော့ကိုကကောင်းတဲ့ပေါင်းတဲ့ဆက်ဆံရေးမကောင်းဘူးလို့ဘယ်တော့မှတတ်မှတ်လိုက်တာလဲနောက်တစ်ထပ်စဉ်းစားမှာဘယ်အချက်တွေကြောင့်မလို့တတ်မှတ်လိုက်တာလဲပေါင်းတဲ့ဆက်ဆံရေးမကောင်းဘူးလို့ဘယ်အချက်တွေကြောင့်မလို့ကိုတတ်မှတ်လိုက်မိကြတယ်အချက်တွေချရေးကြည့်ပါနော်အဲ့တော့ကိုကိုကိုပေါင်းတဲ့ဆက်ဆံရေးမကောင်းဘူးလို့ဘယ်တော့မှတတ်မှတ်လိုက်တာလဲနောက်ဘက်မှာဒီပေါင်းတဲ့ဆက်ဆံရေးမကောင်းဘူးလို့ဘယ်ခေါမလဲဘာကြောင့်တတ်မှတ်လိုက်တာလဲနောက်တစ်ခုချရေးရမှာဆက်ဆံရေးတိတ်ကောင်းနေတဲ့သူတွေရောကိုစီမာရှိတဲ့ချက်တွေမရှိနိုင်ဘူးလားကိုယ်စီမှာရှိတဲ့အားနည်းချက်တွေရောမရှိနိုင်ဘူးလားအဲ့တော့တယောက်ကကျွန်တော်ကိုမေးထားတယ်အဲ့တော့တည်ကျင်တဲ့မိခုံးတွေကိုလည်းဆက်စီရောက်အောင်ပြပနေဘယ်လိုမျိုးရေးပြီးပို့ရမလဲတဲ့ကျွန်တော်ကဒီလိုပါနော်တော် post ကိုတရက်ကြိုပြီးတော့တင်ပါတယ် post တရက်ကြိုပြီးတော့တင်တော့အဲ့ post အောက်မှာမိခုံးလေးတွေမေးပြပါနော်ကျေးဇူးတင်ပါတယ်ကျွန်တော်ကိုမိခုံးလေးတွေမေးပြတဲ့အတွက်ဘာလို့လဲဆိုတော့ကျွန်တော်လည်းတရက်ကို content နှစ်ပုတ်ရိုက်ရတယ်ဆိုတော့ကျွန်တော်လည်းပြောရမယ်ဆိုလို့ရှိရင်လူငယ်တွေမေးတဲ့မေးခွန်းတွေဖြေပြတာကျွန်တော်ပို့ပြီးဝမ်းတာတယ်ပို့ပြီးအဆင်ပြေတယ်အဲ့တော့ဘာလို့ပါကျွန်တော်တို့ဟလာခုနပို့ရှေအောက်မှာဝင်ပြီးတော့မှမေးခွန်းမေးပြပါအားလုံးနဲ့ကိုက်ညီတယ်အားလုံးနဲ့အဆင်ပြေမဲ့ဆိုအဆင်ပြေတဲ့ပို့ဆိုလို့ရှိရင်ကျွန်တော်ဘာလို့ပြပါမယ်နော်ကျွန်တော်ပြန်ဖြေပြပါမယ်โอเคโอเคအဲ့တော့ဟုတ်ပြီကျွန်တော်တို့နံပါတ်1တစ်ချက်ဘယ်တော့မှကိုကိုကိုပေါင်းတဲ့ဆက်ဆံရေးမကောင်းဘူးလို့ဆုံးဖြတ်ချက်ချလိုက်တာလေဘလို့အချက်လက်တွေကြောင့်ချလိုက်တာလေနောက်ဘရောမှကိုကိုစီမှာရှိတဲ့အချက်လက်တွေရောပေါင်းတဲ့ဆက်ဆံရေးကောင်းနေတဲ့သူတွေစီမှာရောမရှိဘူးလားโอเคနောက်ဆုံးတစ်ချက်ကတော့ကျွန်တော်တို့ role model ဘယ်သူကိုထားကျင်တယ်လဲကျွန်တော်တို့အဲ့ဒါအမြင်နဲ့လုပ်တယ်เนาะအဲ့တော့ကိုကကိုမှာအားနည်းချက်တွေရှိနေတယ်အဲ့တော့ကျွန်တော်တို့ role model ဘယ်သူကိုထားမလဲဆောက်တော့ကိုရဲ့တငယ်ချင်းကိုရဲ့အတိုင်းဝိုင်းနေတဲ့မှာဒါမှမဟုတ်ကိုမိဘကိုစီရဘသူကပေါင်းတဲ့ဆက်ဆံရေးကောင်းတဲ့လူရှိတယ်အဲ့ဒီရှိတဲ့လူကကိုယ့်ရဲ့ role model အဲ့တော့အဲ့ role model ဆိုတော့သူရောပေါင်းတဲ့ဆက်ဆံရေးတွေကောင်းနေအောင်ဘာတွေလုပ်နေတယ်လဲတစ်ချက်ချင်းချရင်သူဘာတွေပြောတတ်တယ်လဲသူဘာတွေဘလို့အလေးအထားအလေးချိန်တွေရှိတယ်လဲเนาะအဲ့တော့ပေါင်းတဲ့ဆက်ဆံရေးအဲ့ဒါဆိုရင်တရားဘောကောင်းလာနိုင်မယ်เนาะ role model ထားပါကျွန်တော်ဆိုလို့ရှိရင်လေဟလာဟိုကျွန်တော်ဆိုလို့ရှိရင်လေဟိုတော့ကဆိုလို့ရှိရင်ဟိုကျွန်တော်နိုင်ငံခြားထွက်တယ်ထွက်တဲ့ချိန်မှာလေးစိတ်ထဲမှာလူတွေအများကြီးပဲကိုကတော်စားနော်လေးစိတ်ထဲမှာလူတွေအများကြီးရှိတယ်အဲ့ဒီလူတွေရှိမှဖျက်ရှော်မှာအရန်ကြောက်လဲကြောက်တယ်ရှက်လဲရှက်တယ်ဘာကြောင့်လဲတော့မသိဘူးကျွန်တော်ထင်တယ်လွန်ခဲ့တဲ့ဝါလောက်တုန်းကပေါ့နော်13-14နှစ်လောက်တုန်းကဆိုတော့တော့ကြမရတော့လေရင်ကကိုယ့်နာမည်ခေါ်နေပြီလေရင်က boarding pass ဒီလေမော်တက်ရတော့မယ်ဆိုမှကျွန်တော်အသေးစံရောက်အောင်ပြေးရတယ်ဆိုတော့ပြောချင်တာကဘာလဲဆိုတော့
ကိုကိုကိုပေါင်းသင်းဆက်ဆံရေးမကောင်းဘူးလို့ပြန်ပြောနေရတဲ့ငါဟာပေါင်းသင်းဆက်ဆံရေးကောင်းတယ်တို့ဒီမှာကျွန်တော်တယောက်ကမှန်ထားတယ်နော်အဲ့တော့မျက်ရည်လွယ်တာကိုဘယ်လိုဖြေပြောရမလဲဆရာအဲ့တော့ကျွန်တော်ပြောနေကြစကားဒါသူစားနွယ်မိထားတာနော်အဲ့တော့ကျွန်တော်ပြောမယ်မျက်ရည်လွယ်တာကိုမျက်ရည်လွယ်တာနဲ့ကိုနဲ့ဆင်ပြေသလားပြောလားအဲ့လိုမျက်ရည်လွယ်တာပြောသလား โอเคเปล่าเลยสรุปสิงสะตัวတော့มันคีปโกอิงสะตัวပါโอเคအဲ့တော့မျက်ရည်လွယ်တာနဲ့မပျော်ဘူးဆိုရင်ဘာလုပ်ရမလဲ change ပြောင်းတော့လေပြောင်းအောင်မှာပေါ့ဟုတ်လားကျွန်တော်တို့ဟိုအနာရောဂါတစ်ခုဖြစ်နေပြီဆိုလို့ရှင်ဒီအနာရောဂါနဲ့ကိုယ်နဲ့ကိုက်အဆင်ပြေလားအဆင်ပြေတယ်ဆိုရင်ဆက်နေမပြေကျွန်တော်တို့ဒါရောဂါကုပြရမှာပဲเนาะအဲ့တော့မျက်ရည်လွယ်တာဆိုဘာလုပ်လို့ရမလဲအဲ့တော့မျက်ရည်မလွယ်အော
ပြောမှာလေကိုယ်ပတ်တန်နေချင်းပြန်မှာပတ်တန်နေချင်းရမှာကျွန်တော်အဲ့တော့အင်းလေးလို့ခေါ်တာအန်လန်းလို့တဲ့ခေါ်လို့ခေါ်တယ်နောက်တစ်ခုကျွန်တော်နောက်ထပ်ဟိုမှာမိဖြေပေးမယ်နော်အဲ့တော့ဟုတ်ပြီကျွန်တော်တို့နံပါတ်တစ်ချက်ကိုကိုကိုစကားတွေပြန်ပြောတာတွေကိုပြောင်းပြပါငါဟာဆက်ဆံရေးကောင်းတယ်ငါ့ကိုလူတိုင်းကချစ်တယ်ငါဟာ ရုပ်ချောတယ်เนาะငါအပြောကောင်းတယ်ငါဆင်ရင်ကောင်းတယ်ငါကငါယုံကြည်မှုအပြည့်ရှိတယ်အဲ့လိုပြောကြည့်ပါเนาะနေတိုင်းကိုကိုကိုပြောကြည့်ပါကျွန်တော်လူတွေမှာသိစိတ်နဲ့မသိစိတ်ရှိတယ်အဲ့တော့မသိစိတ် ထိအောင်ရောက်သွားအောင်ပြောပါ I am confident လာပြောပါ I am confident I am very skillful in communication skillful ဖြစ်တယ်ကိုကိုကိုပြောပါပြောပါပြောပါကြာလာလို့ရှိရင်ဘာဖြစ်လဲဆိုတော့ကိုယ့်ရဲ့မသိစိတ်ကတကယ်ယုံကြည်လာပြီးတော့မှလူမှုဆက်ဆံရေးကောင်းမဲ့နီးလန်းနေ တိလာပါလိမ့်မယ်ရမယ်လို့ထင်ပါတယ်เนาะအဲ့တော့ကိုစိုးထအောင်ကိုရှိုင်းထအောင်ရမယ်လို့ထင်ပါเนาะโอเคနောက်တစ်ခုနံပါတ်6မိကုန်းဒါရည်ရည်ရမေးထားတာเนาะသမီးတွေအခက်ခဲနေရင်ဆိုင်တွေ့ရင်ねပြေးတတ်တဲ့အခြေရှိတယ်ဘယ်လိုရင်ဆိုင်ရမလဲเนาะအဲ့တော့ရန်ကောင်းနေမိကုန်းပါเนาะအဲ့တော့ကျွန်တော်အဲ့လိုကိစ္စမျိုးကျွန်တော်ငငယ်လုံးကငငယ်လုံးမဟုတ်ပါဘူးလွန်ခဲ့တဲ့နှစ်အနည်းငယ်တုန
ကျွန်တော်ဘလို့လောက်အောင်လဲဆိုတော့ကျွန်တော်အလေးအချင်းကျွန်တော်လုပ်တယ်လုပ်မယ်ဆိုတဲ့အရာကိုကျွန်တော်ရအောင်လုပ်တယ်ထားပါတော့ကျွန်တော်မနေ့တိုင်းဝါကောက်လုပ်တယ်เนาะဘယ်ရီရိုက်တာကိုကျွန်တော်အခါ30လုပ်မယ်ဆိုရင်အခါ30မပြည့်မရှင်းကျွန်တော်မရဘူးเนาะအဲ့တော့ကျွန်တော်ပြောချင်တာဘာလဲဆိုတီးတီးဖွဲဖွဲလေးတွေကနေစပြီးတော့လေ့ကျင့်လုပ်မယ်ဆိုတဲ့အရာကိုရအောင်လုပ်နော်လုပ်မယ်ဆိုတဲ့အရာကိုပြီးမြောက်အောင်လုပ်နော်အဲကျွန်တော်ပြီးခဲ့တဲ့ခါလုံးမှာကျွန်တော်တို့ဒီ private school တခုနဲ့ကျွန်တော်တို့ချိန်ပြီးတော့မှဘယ်သွားကြလဲဆိုတော့ကျွန်တော်တို့ဒီကြာပါပြီ3နှစ်ရှိသွားပြီနော်ဘယ်သွားလဲဆိုတော့ကျွန်တော်တို့ Pintia တို့ Kalo တို့တောင်ဒီ Pintia Kalo တောင်ကြီးခီးစဉ်ကျွန်တော်သွားတယ်ပတ်တဲ့ခါမှာကျွန်တော်ကအဲတုန်းကဒီဒီကျောင်းသားလေးတွေကို trainer အနေနဲ့ကျွန်တော်ဒီလမ်းမှာ training နေပေးသွားတယ်ဆိုတော့ကျွန်တော်ဘာလုပ်တယ်လဲဆိုတော့တောင်ထိပ်ကိုကျွန်တော်ရအောင်တက်ခိုင်းတယ်ကလေးတွေဒီအထက်တန်းကျောင်းသားလေးတွေအဲ့တော့တောင်ထိတ်ကိုမရောက်ရအောင်တက်ခိုင်းတယ်လမ်းမှာကြံခဲ့လို့မရအောင်အဲ့လူတိုင်းဘာလို့ကြလဲဆိုတော့တောင်ထိတ်ကိုရအောင်တက်တယ်တောင်ထိတ်ကိုရအောင်တက်ပြီးတော့ကျွန်တော်တို့ဘာလို့ဘာအော်ခိုင်းနေဆိုတော့အခုငါတောင်ထိတ်ကိုရအောင်တက်နိုင်ခဲ့ပြီငါလှုပ်ချင်တဲ့အရာကိုငါလှုပ်နိုင်ခဲ့ပြီအဲ့တော့ဒီတောင်ထိတ်ကိုတက်နိုင်ခြင်းအားဖြင့်ငါဘလို့ကိစ္စမျိုးကိုမဆိုငါကြော်လွားနိုင်တော့မယ်ဆိုတာယုံကြည်တယ်ဆိုပြီးကျွန်တော်អော်ခိုင်းတယ် motivation အဲ့တော့ပြောချင်တာကဘာလဲဆိုတော့ကျွန်တော်တို့ထွက်ပြေးတဲ့အချက်မရှိအောင်ကျွန်တော်ဘာလုပ်ရမလဲဆိုတော့သေးသေးဖွဲဖွဲလေးတွေကနေစပြီးတော့လေ့ကျင့်ရမယ်လေ့ကျင့်ကြည့်ပါเนาะထားပါတော့ငါတရက်ကိုရေ3ဘူးရအောင် sorry ရေ4လီတာ4လီတာရအောင်တောက်မယ်ဆိုပြီးတော့စုံစစ်ချကြည့်လိုက်တကယ်အပြည့်အောင်တောက်ကြည့်လိုက်4လီတာတောက်တောင်းနေတယ်ဒါတည်တည်ဖွဲ့ဖွဲ့လေးပဲဒါပေမဲ့ဘာဖြစ်သွားလဲဆိုတော့ကိုယ့်ရဲ့မတိစိတ်ကဩငါဟာလုံမယ်ဆိုတဲ့အရာကိုလုံနေပါလားဆိုတော့သိသွားတာအဲ့တော့ကျွန်တော်တို့ဘာလုပ်ရမလဲဆိုတော့တည်တည်ဖွဲ့ဖွဲ့လေးတွေကနေစပြီးတော့လုပ်ပါပြီးလို့ရှိရင်အဲ့ဒီတည်တည်ဖွဲ့ဖွဲ့လေးတွေအောင်မြင်ပြီးသွားပြီဆိုလို့ရှိရင်ဘာလုပ်ရမလဲဆိုတော့အောင်ပွဲခံမှာ celebration လုပ်ပါအဲ့တော့ပြောချင်တာဘာလဲဆိုတော့ကျွန်တော်တို့
ဒီဒီဖွဲ့လေးတွေလုပ်ပြီးတော့လေ့ကျင့်ကြည့်ပါပြီးရင်ကိုအောင်မြင်သွားပြီဆိုလို့ရှိရင်အောင်ပွဲခံမှာမလုပ်ဖြစ်ဘူးဆိုလို့ရှိရင်ကိုအပြစ်ပေးပါအဲ့ဒါဆိုလို့ရှိရင်တေချာဘောအခက်ခဲနေကြုံတွေ့တဲ့အခါမှာထွက်ပြေးတဲ့အချင်းရှိမှာမဟုတ်ပါဘူးเนาะအဲ့တော့ကျွန်တော်တို့ဘာလုပ်ရမလဲဆိုတော့ဒီဒီဖွဲ့လေးတွေလေ့ကျင့်မှာကိုအောင်ပွဲခံမှာအပြစ်ပေးပါကိုရဲ့မသိစိတ်ကိုလည်းအမြဲတမ်းပြောထားပါငါဟာထွက်ပြေးတတ်တဲ့လူမဟုတ်ဘူးပြဿနာရှိရင်ငါကြော်ဖြတ်မဲ့လူမျိုးဆိုတော့အမြဲတမ်းပြောထားပါโอเคနောက်တစ်ခုเนาะဝုတ်ရီမေးထားတယ်တပိုင်းတတိုင်းစီးပွားရေးလုပ်ငန်းလေးစဖို့ဘယ်လိုအချက်လက်တွေအရေးကြီးပါလဲတဲ့လုပ်ငန်းလေးတွေစဖို့အတွက်လုပ်ငန်းတိတိလေးစဖို့အတွက်ဘယ်လိုအရာတွေအရေးကြီးပါလဲတဲ့เนาะကျွန်တော်ဈေးရောင်းတာမဟုတ်ပါဘူးအဲ့တော့ဒီနေ့တောင်မှကျွန်တော်ဗီဒီယိုတစ်ပုဒ်တင်ထားသေးတယ်ကျွန်တော်ဆိုလို့ရှိရင် zero budget နဲ့ကျွန်တော်စခဲ့တယ်เนาะ zero budget နဲ့ကျွန်တော်စခဲ့တယ်ကျွန်တော်ရဲ့နိုင်ငံသားခီသွားကုမ္ပဏီဒါ work class ပါเนาะโอเคครับสรุปไอ้ลูกซะพูดแล้วเราบาร์เนสะเกเลยสรุป0ดอลลาร์เนี่ยเราสะเกเลยเนาะอ่อมัดถ่าว่าตนเรา TIME จ้ะปีแก่ข้าวก็เลยเราบอกเลย TIME time concept ကိုต้องออกมาโกก็ซีไว้ลงงานติดๆซ่าတော့มั้ยสรุปရှင်บาร์นี่หมုပ်แน่ลงยาเลยสรุป time လို့ခေါ်တဲ့အချိန်นี่หมုပ်แน่လို့ยาเลย I လို့ခေါ်တဲ့ imagination စိတ်ကူးစိတ်တန်းนี่หมုပ်แน่လို့ยาเลย M လို့ခေါ်တဲ့ငွေတွေหมုပ်แน่လို့ยาเลย E လို့ခေါ်တဲ့ကျွန်တော်တို့ဘာခေါ်မလဲဒီ energy တွေမြုပ်နှံလို့ရတယ်ကိုကငွေကြီးတိတ်မတက်နိုင်ဘူးဆိုလို့ရှိရင်ဘာတွေပုံမြုပ်နှံလို့ရမလဲဆိုတော့ခုနကအချိန်နေစိတ်ကူးစိတ်တန်းနေကျွန်တော်တို့စွမ်းအင်တွေကိုမြုပ်နှံလို့ရတယ်ဒါလုပ်ငန်းတိတိလေးစတော့မဲ့လူတွေအတွက်ပါဆိုတော့ဆိုလို့ရှိရင်လည်းဟလာနိုင်ငံသားခီးသွားကုမ္ပဏီလို့တော့ငါဆိုလို့ရှိရင်ကျွန်တော်ငွေကြီးမတက်နိုင်တဲ့အတွက်နော်ကိုတိုင်းပင်ပန်းခံလုပ်တယ်စိတ်ကူးစိတ်တန်းအစ်စ်တွေ train တယ်နော်နော်ကျွန်တော်တို့ဒီအချိန်နေအများကြီးပေးတယ်โอเคအဲ့တော့ဟုတ်ပြီအဲ့တော့ကျွန်တော်ဗာပြောချင်တာလဲဆိုတော့ကျွန်တော်ဒီဟို course တစ်ခုရှိတယ် video recorded course ပဲ start with zero ဆိုတဲ့ program လေးရှိတယ်အဲ့ program လေး join ကြည့်ပါအဲ့ထဲမှာကျွန်တော်စီးပွားရေးလုပ်ငန်းရှင်တည်တည်လေးတွေเนาะ small and medium ပေါ့เนาะတည်တည်လေးတွေနဲ့အလဲလက်တန်းသားစီးပွားရေးလုပ်ငန်းတွေဘယ်လိုကြီးထွားတိုးတက်အောင်လုပ်ရမလဲเนาะအဲ့တော့နောက်ပြီးတော့ဟာတင်တန်းဒီ sorry ဒီစီးပွားရေးမစခင်မှာဘာတွေပြင်ဆင်ထားရမလဲဆိုတာကိုကျွန်တော်တို့သေးစီပါလိမ့်မယ်အဲ့ဒီတန်းတန်းတက်လိုက်ပါเนาะဝိုးကြီးရောနောက်ထပ်ဒီထဲမှာ live မှာကြည့်နေတဲ့လူငယ်တွေရောကျွန်တော်တောင်းကနန်းလောက်ပဲเนาะတောင်းကနန်းလောက်ပဲကျွန်တော်ထင်တယ်ပေးရတာနဲ့ရတာနဲ့ဟိုဘာဖြစ်သွားလိမ့်မယ်ကျွန်တော်ဈေးရောင်းနေတာမဟုတ်ဘူးเนาะဈေးရောင်းနေတာမဟုတ်ဘူးအဲ့တော့အဲ့ဒါလေးကိုတစ်ချက်စဉ်းစားပါโอเคအဲ့တော့ဟုတ်ပြီကျွန်တော်အကယ်၍အဲ့ဒီတန်းတန်းမတက်နိုင်တဲ့လူတွေရောဘာလုပ်ရမလဲကျွန်တော်စီးပွားရေးလုပ်ငန်းတစ်ခုစတော့မယ်ဆိုလို့ရှိရင် small business စတော့မယ်ဆိုလို့ရှိရင်အရေးကြီးတာဒီmarketing ကောင်းကောင်းနားလည်ဖို့လိုတယ်เนาะအဲ့တော့ကျွန်တော်နဲ့အတူဒီနိုင်ငံသားခီးသွွားကုမ္ပဏီတွေဖွင့်တဲ့လူတွေရှိတယ်သူတို့ဘာလုပ်တယ်လဲဆိုတော့ဈေးကွက်အကြောင်းကိုမစဉ်းစားထား marketing အကြောင်းကို marketing အကြောင်းကိုကျွန်တော်တို့လေ့လာမထားဘူးဈေး market လည်းမရှိဘူးသူစီမှာဒါပေမဲ့ဘာလုပ်ထားလဲဆိုတော့ယုံကြီးတွေဖွင့်ထားတယ်เนาะယုံကြီးတွေဖွင့်ထားတယ်ဝန်ထမ်းတွေအများကြီးခေါ်ထားတယ်เนาะအဲ့တော့R&D ဘလို့ခေါ်မလဲ facility အပြည့်လုပ်ထားတယ်ဒါပေမဲ့ဘာဖြစ်လဲဆိုတော့သူ့ရဲ့ဒီကုမ္ပဏီရဲ့တိုးခီးစင်တွေကိုဝယ်မဲ့လူမရှိဘူးအဲ့တော့ပထမ6လတော့တောင်းခံနိုင်သေးတယ်နောက်ထပ်တစ်နှစ်နေတော့မရတော့အဲ့တော့ကျွန်တော်တို့မလုပ်လိုက်ရဆိုရက်လိုက်ရတယ်ကျွန်တော်ကတော့အဲ့လိုမဟုတ်ဘူးကျွန်တော် business တစ်ခုလုပ်တော့မယ်ဆိုလို့ရှိရင်ဘာလို့ကျွန်တော်ငွေကြေးတခြားလူတွေလို့မတက်နိုင်ဘူးဒါအပွင့်လုံးပြောတာပါအဲ့တော့ကျွန်တော်အဆုံးရှုံးမခံနိုင်ဘူးအဲ့တော့ဘာလုပ်လဲဆိုတော့ကျွန်တော်အရင်ဆုံး market research လုပ်တယ် market research လုပ်တယ်နော်အဲ့တော့အခုငါထုတ်မဲ့ငါရဲ့ဒါကျွန်တော်တို့စီးပွားရေးစီးပွားရေးလုပ်ငန်းမှာဆိုတော့ဒါတည်ပြီးစားကျွန်တော်တို့ဟလာ product လို့ခေါ်တဲ့ထုတ်ကုန်ထုတ်ကုန်နေထုတ်တာရှိတယ် service လို့ခေါ်တဲ့ဝန်ဆောင်မှုပေးတာတွေရှိတယ်နော် buying and selling ဝယ်ပြီးတော့ရောင်းတာရှိတယ်နော်အဲ့တော့ဒါစီးပွားရေးလုပ်ငန်း3မျိုးအဲ့တော့ကိုကထုတ်ကုန်ထုတ်မလာဝန်ဆောင်မှုပေးမလာဝယ်ပြီးတော့ရောင်းမလာဆိုတော့ဘာပဲလုပ်လို့ကျွန်တော်တို့က market research အရင်ဆုံးလုပ်ရတယ်နော်အဲ့တော့ငါရဲ့ဒီ product ငါရဲ့ service ကိုငါဘယ်သူတွေကိုရောင်းမလဲနော်အဲ့ဒီလူတွေကဘယ်နေရာတွေမှာရှိနေတာလဲသူတို့ရဲ့ပြဿနာတွေကဘာတွေလဲသူတို့ညတိုင်းဟလာအဲ့အိမ်မရနိုင်တဲ့အခက်ဒီပြဿနာတွေကဘာတွေရှိနေလဲ
Now, ငါရဲ့ solution တွေကပါနေလဲစဉ်းစားပါเนาะအဲ့တော့ကျွန်တော်တို့ဒါဟိုကျွန်တော်တို့ marketing ဆိုတော့အားလုံးသိပြီးစား marketing ဆိုတာဘာလဲဆိုတော့ကျွန်တော်တို့ကိုယ့်ရဲ့ဟလာဒီထုတ်ကုန်တွေကိုယ့်ရဲ့ဝန်ဆောင်မှုတွေကိုလူတွေသိနိုင်သမျှသိအောင်လုပ်တာကိုကျွန်တော်တို့ဒါ marketing ခေါ်တာပေါ့ဆိုတော့ market research လုပ်ပါเนาะအရေးကြီးတာ market research လုပ်ပါဘယ်စီးပွားရေးလုပ်ငန်းပဲစစ marketing အရေးကြီးပါတယ်အဲ့တော့ကျွန်တော်စဉ်းစားထားတာရှိတယ်ကျွန်တော်အခု Viber group လေးတစ်ခုဖွင့်ထားတယ်เนาะအဲ့တော့ Viber group ထဲမှာကျွန်တော်ဘာလုပ်မလဲဆိုတော့အခုဒီခုနကပြောတဲ့ business plan เนาะ business model ပေါ့เนาะ business model ဆွဲဖို့အတွက် business model canvas စာမျက်နှာတစ်မျက်နှာထဲနဲ့ခုနကပြောတဲ့ business model ဆွဲလို့ရမယ်ဟာလေးကျွန်တော်ပေးလိုက်မယ်ဟိုမှာလည်းရှိတယ် Google မှာလည်းရှာလို့ရတယ်ကျွန်တော်အဲ့ဒါလေးကျွန်တော်ဟို Viber group ထဲမှာကျွန်တော်ထည့်ပေးထားမယ်เนาะအဲ့တော့ကဲယူကိုကစီးပွားရေးစတော့မယ်လုပ်ငန်း business တစ်ခုစတော့မယ်ဆိုလို့ရှိရင်အဲ့ထဲမှာကိုက one page ပဲဖြစ်လိုက်ရုံပဲ။ဒါဆိုလို့ရှိရင်ကိုစီးပွားရေးစလုပ်လို့ရပြီ။အဲ့တော့ခုနကကျွန်တော်ပြောသလိုပဲ market research လုပ်ပါ။เนาะအဲ့တော့ငါရဲ့ပစ္စည်းတွေဘယ်သူတွေအသုံးမှာလဲเนาะဘယ်သူတွေသုံးမှာလဲသူတို့ဘလို့အခက်ခဲတွေတွေ့နေသလဲเนาะငါရဲ့ဒီဟိုကဝယ်မယ်ဆိုလို့ရှိရင်ဟလာငါရဲ့ product တွေဝယ်မယ်ဆိုလို့ရှိရင်သူတို့ဟလာဘယ်သူတွေဝယ်နိုင်လဲအရင်ဆုံး market research လုပ်ပါ။ market research လုပ်ပြီးတော့မှကျွန်တော်တို့ဟလာဒီစပြီးတော့ရောင်းပါเนาะအဲ့တော့စပြီးတော့ရောင်းပါ Okay အဲ့တော့တနာယီလည်းပြည့်တော့မယ်ဆိုတော့နောက်ထပ်တစ်ခုပဲကြံတော့မယ်เนาะနောက်ထပ်တစ်ခုပဲကြံတော့မယ်အဲ့ဒါလေးကျွန်တော်အမှန်တော့မဖြေတော့ဘူးလို့စဉ်းစားထားဒါပေမဲ့မေးထားတဲ့မိကွန်းလေးကဆိုတော့ကိုကောင်းမြတ်ဟင်းကမေးထားတာသူကသူ Cycle Workshop လေးတော့ဖွင့်နေတယ်တဲ့ Cycle Workshop လေးဖွင့်တော့မယ်ပေါ့เนาะဖွင့်မယ်ဒါပေမဲ့ပြဿနာကဘာလဲဆိုတော့အကျွေးကျတဲ့ပြဿနာနော်အကျွေးကြတဲ့ပြဿနာကိုတဲ့ဘယ်လိုလုပ်ရမလဲတဲ့နော်သူ့ဆရာတွေရောသူ့အကိုတွေရောဒီအကျွေးနဲ့ပတ်သက်ပြီးတော့မှအခက်ခဲတွေ့နေတယ်ပေါ့သူကတော့အဲ့လိုမဖြစ်ချင်ဘူးဆိုတော့ကျွန်တော်အကြံဉာဏ်ပေးရမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ခေါ်တော့ terms and conditions ဒီခိုင်ခိုင်မာမာထားပါနော်အကျွေးနဲ့ပတ်သက်တဲ့နော်ဘယ်လိုခေါ်မလဲ terms and condition ပေါ့ဆိုတော့ကျွန်တော်တို့ဆိုကြပါစို့ကိုကအကျွေးမပေးဘူးတော့မဟုတ်ဘူးနော်အကျွေးပေးမယ်ဆိုလို့ရှိရင်အဲ့တော့ဘလို့ခိုင်ခိုင်မာမာလုပ်မလဲသူတို့ဘလို့ပြန်ပြီးတော့ဆက်အောင် quantity transaction condition ချထားမလဲနော်ပြောမယ်ဆိုရင် do's and don'ts တွေပေါ့နော်အဲ့တော့ကျွန်တော်ရဲ့ဒီဟိုပြောမယ်ဆိုလို့ရှိရင်တော့ကျွန်တော်ဘာလုပ်တယ်လဲဆိုအကျွေးပေးတဲ့အခါမှာကိုယ့်ရဲ့ဟဲ့လားဟိုအမျက်ထဲကအကျွေးပေးညီပေးလိုက်မယ်အရှုံးဒီဘလို့ခုံအရင်ထဲကပါသွားအောင်တော့ပေးလို့မရအောင်အဲ့ဒီအကျွေးရသာပါတော့ပစ္စည်းတစ်ခုရောင်းတယ်တထောင်တန်ပစ္စည်းတစ်ခုရောင်းနေ200မြတ်တယ်အဲ့တော့အဲ့ဒီပစ္စည်းက1200ကျတယ်1200ကျတယ်ဆိုလို့ရှိရင်ကျွန်တော်တို့က200ဘူးအကျွေးကျတာပြဿနာမရှိဘူး1200လုံးအကျွေးပါသွားရင်တော့ဆိုတော့ margin အမြတ် margin တွေကိုဒီကိုယ့်ရဲ့ဒီဟိုထဲဝင်သွားပြီအရင်ထဲကိုဝင်သွားပြီအဲ့ဒါဆိုလို့ရှိရင်အဆင်မပြေတော့ဘူးအဲ့တော့ဘာလုပ်ရမလဲဆိုတော့ transaction condition ကိုကောင်းကောင်းလုပ်ထားပါအဲ့တော့ကိုယ့်ရဲ့ဒီအကျွေးပေးတဲ့အခါမှာကိုယ့်ရဲ့အရင်ထဲကပါမသွားဖို့လိုတယ်အမျက်ထဲကပါသွားတယ်ဆိုလို့ရှိရင်ရသေးတယ်เนาะအဲ့တော့ဟိုအကျွေးမပေးနဲ့လို့တော့ပြောလို့မရအောင်တချို့သောလုပ်ငန်းတွေကကျွန်တော်တို့အကျွေးပေးမှကိုရမှာအဲ့တော့အကျွေးပေးတယ်ဆိုလို့ရှိရင်လည်းဟလာ transaction condition ကိုအသေးချာလုပ်ထားပါဘယ်တော့ကိုပြန်ဆက်ပါဘယ်တော့ပြန်မဆက်ဘူးဆိုလို့ရှိရင်ဘယ်လိုမျိုးဟလာအကြောင်းအရာတွေလုပ်မယ်ဟလာဒါကျွန်တော်တို့ transaction condition ရထားလိုက်ပါเนาะကျွန်တော်အဲ့ဒါမျိုးတစ်ခေါက်ကြုံမှုတယ်ဆိုတော့ဒီခေါက်ကကျွန်တော်အဲ့လိုမျိုးပဲအကျွေးတွေကြလို့စိတ်ညစ်နေတယ်ဆိုတော့တို့ transaction condition အပြည့်အဝလောက်တာပြီးရင်ကိုယ့်ရဲ့အရင် margin တွေကနေပြီးတော့ပါမသွားအောင်လုပ်အဲ့ဒါဆိုလို့ရှိရင်တော့အဆင်ပြေပါလိမ့်မယ်နော် Okay ကျွန်တော်ကိုမေးထားတဲ့ဒီကြိုးပြီးတော့မေးထားတဲ့မေးခွန်းတွေတော့ကုန်ပါပြီအဲ့တော့အခုလောလူ1400တောင်ကျန်သေးတယ်အဲ့ဆိုကျွန်တော်ဒီထက်မှရှိတဲ့လူတွေကျွန်တော်ချက်ပြပြပြီးမယ်နော်အဲ့တော့ link ကမေးထားတယ်အင်္ဂလိပ်စကားကျွန်းကျွန်းချင်းချင်းပြောတဲ့ရှင်တယ်ဒါပေမဲ့လေ့လာတိုင်းအဆင်မပြေဘူးတဲ့နော်သင်တန်းတက်တော့လေကျွန်တော်နဲ့မကိုက်လို့လားတဲ့မတက်မြောက်သေးဘူးဖြစ်နေတယ်ကျတော့စိတ်တက်ကြနေပါတယ်တဲ့နော်ကျွန်တော်ဒီအင်္ဂလိပ်စာကိုကျွန်တော်အရန်ယူတုတ်တယ်ကျွန်တော်2000ဟုတ်တယ်2002ခုနှစ်မှာကျွန်တော်အင်္ဂလိပ်စာကိုကျွန်တော်စလေ့လာတယ်2008ခုနှစ်ထောင်လေ့လာတယ်6နှစ်ကြာတယ် 6 yearsနော်ကျွန်တော်အင်္ဂလိပ်စာကိုကျွန်တော်6နှစ်ဟိုတိတိကျွန်တော်လေ့လာခဲ့တယ်
တော့ကျွန်တော်ကဟလာဒီအင်္ဂလိပ်စာကိုနောက်ဝင်ကျွန်တော်ရဲ့ဆရာတော်မှာကျွန်တော်ကိုဗာပြောလဲဆိုတော့ညာလင်းနဲ့မင်းမလိုတော့ဘူးတဲ့မင်းမတက်နဲ့တော့တဲ့သူပြောလာတယ်အဲ့တော့ကျွန်တော်ဒါကျွန်တော်ဆရာကိုလည်းကျွန်တော်ကြောက်ပါတယ်ကျွန်တော်ဆရာကဒီဆရာတော်ပါเนาะ PE ဆိုတဲ့ Practical English Speaking Class ဆိုတဲ့ဒီသင်တန်းဖွင့်တာပါကျွန်တော်ရဲ့ဆရာဖုန်းကြီးပါဆရာတော်အရှင်ညာနေတရာပါเนาะဆရာတော်ကနေကျွန်တော်တို့အာအင်္ဂလိပ်စာသင်ပေးခဲ့တယ်ဇင်းတို့အနည်းဆုံးနဲ့ကျွန်တော်ဆိုလို့ရှိရင်ကျွန်တော်အင်္ဂလိပ်စာ3လပြည့်တော့ဆရာစီမှာတက်တာဖုန်းဒီဆရာတော်စီမှာတက်တာ3လလား4လလားမသိကြတော့ကျွန်တော်ကိုဟိုတော့မယူတော့အင်္ဂလိပ်စာသင်တန်းကြီးတော့ကျွန်တော်ကိုမယူတော့ဆရာတော်ကကျွန်တော်ကိုဟလာဟိုဆိုပြောချင်တာပါလေဆိုတော့ကျွန်တော်6နှစ်တိတိကျွန်တော်ဆံနေကျွန်တော်လေ့လာတယ်ဆိုတော့6နှစ်ကြာသွားတော့ကျွန်တော်ပြောတတ်သွားပြီကောင်းကောင်းအဲ့မနိုင်ငံတကာသွားတယ်ဆိုတော့အင်္ဂလိပ်စာကျွန်တော်တို့လေ့လာတက်ကြွမှုဆိုလို့ရှိရင်တခုပဲလို့လေဗျအဲ့ဒါဘာလဲဆိုတော့ကျွန်တော်တို့တကယ်ကိုပြောတတ်ချင်တာလားအဲ့ဒါပဲနော်အဲ့တော့ကျွန်တော်ဆိုလို့ရှိရင်ဟလာငငယ်တော့ကဟိုဘယ်လိုခေါ်မလဲအလုပ်သွားရမယ်ဆိုရင်ကိုယ်တိုင်ထမင်းချက်ရတယ်မထမင်းချက်နေရင်းနဲ့ကိုဘာလို့ဆိုတော့စာအုပ်နဲ့အင်္ဂလိပ်စာလေ့လာတယ်လမ်းသွားရင်းနဲ့စပိန်စီးရင်းနဲ့လည်းအင်္ဂလိပ်စာကိုတကောင်ကိုပြောကြည့်နေတာအဲထားပါတော့ငါလူတစ်ယောက်နဲ့တွေ့ရဲhello good afternoon how are you my name is nyan lin ang am i'm a student ဒါမျိုးကျွန်တော်အင်္ဂလိပ်လိုတလန်းလုံးပြောနေတာစိတ်ထဲမှာခါလီမှာမှန်ကြီးနေတယ်ပြောနေတယ်သူတို့ခေတုံးကဒီဖုန်းဝယ်မပေါ်မှန်တယ်ဝယ်ကြီးနေ hello good afternoon how are you ဘာလို့ကျွန်တော်တအားပြတ်ချင်တာဟုတ်တအားပြစ်ချင်တာဟုတ်အဲ့တော့ကျွန်တော်အင်္ဂလိပ်စာပြောညွှန်းချင်ချင်လေ့လာချင်နေဆိုလို့ရှိရင်ဘာလို့ရမလဲဆိုတော့ကျွန်တော်အင်္ဂလိပ်လို burning desire လို့ခေါ်တယ်လောင်ကျွမ်းနေမှာကိုရမှာစိတ်ထဲမှာဒီထဲမှာငါအင်္ဂလိပ်စာတက်မှာကိုရမှာအင်္ဂလိပ်စာမတက်လို့မရဘူးဆိုတော့ burning desire ရှိနေရင်တေချာပေါ့အင်္ဂလိပ်စာတက်ပါလိမ့်မယ်เนาะအဲ့တော့မတက်လည်းရတယ်တက်လည်းရတယ်ဆိုတော့မရတော့เนาะအဲ့တော့ဟုတ်ပြီအဆင်ပြေလိမ့်မယ်လို့ထင်ပါတယ်အဲ့တော့ကိုမင်းမေးရမေးထားတယ်ပညာရက်တစ်ခုကိုလေ့လာလိုက်ရင်နဲ့နှစ်ပတ်လောက်တော့လေ့လာပြီးပြင်းသွားတယ်ဆရာအဲ့ဒါဘယ်လိုပြုပြရမလဲခင်ဗျာနိလန်လေးပြပါအောင်နဲ့ကျေးဇူးပြုပြပေးပါတယ်အဲ့တော့ကျွန်တော်တော့အဲ့တော့အဲ့ဒါတော့ကျွန်တော်ထင်တယ်ကိုနဲ့မကိုက်ညီတဲ့ပညာရည်တွေဖြစ်နေမယ်နဲ့တူတယ်ကျွန်တော်ဆိုလို့ရှိရင်ဒါပြောပြစားပါကျွန်တော်ငွေချင်းနဲ့ပတ်သက်တဲ့အကြောင်းအရာတွေကျွန်တော်ဟိုဘယ်လိုခေါ်မလဲစိတ်ဝင်စားအောင်ကျွန်တော်တင်းနှဲသွားတတ်တယ်တည့်ရက်ထဲတောင်မှကျွန်တော်ပြေးပြီးပြန်လာခဲ့တယ်ဒါမျိုးတွေရှိတယ်တင်းနှဲချင်းအများကြီးပေးထားတယ်ဟုတ်ဆိုကျွန်တော်စိတ်ဝင်စားတဲ့အရာဖြစ်နေလို့ interest ဖြစ်နေလို့ interest မဖြစ်တဲ့အရာဖြစ်နေလို့ပေါ့နော်အဲ့တော့ကျွန်တော်ပြောနေ honey တင်းနှဲတို့ coaching တင်းနှဲတို့ဆိုရင်ကျွန်တော်အရင်စိတ်ဝင်စားတယ်အဲ့တော့ကျွန်တော်ထင်တယ်ကိုယ်နဲ့ကိုက်ညီတဲ့ပညာရဲ့ကိုမတွေ့သေးလို့ဖြစ်ပါလိမ့်မယ်เนาะအဲ့ကိုယ်နဲ့ကိုက်ညီတဲ့ပညာရဲ့ဆိုရင်အမြဲတမ်းဟိုလိလာခြင်းနဲ့စိတ်ပေါ်ပေါက်နေပါလိမ့်မယ်เนาะကျွန်တော်ဖြည့်ပေးပါအောင်မယ်အဲ့တော့ဥမာမောက်မောင်ဝဲမိထားတယ်လူကြီးတယောက်နင်တာမလုပ်နိုင်ပါဘူးဆိုတဲ့အရာကိုရအောင်လုပ်ချင်တဲ့အချင်းရှိပါလိမ့်ဆိုโอเค very good เนาะဒါကောင်းပါတယ်အဲ့တော့ကျွန်တော်တို့အာ MC ပို့လိုက်ရပြီတယ်ဆရာတဲ့အာမနာတက်အောင်နဲ့ပြက်သားတက်အောင်ဘယ်လိုလေးကြည့်ရမလဲမတော်ပြီးခဲ့တဲ့ခေါက်လောက်ကလည်းဖြူပါတယ်ကျွန်တော်ဗီဒီယိုလေးတစ်ခုရိုက်ထားတယ်အဲ့ဒီဗီဒီယိုလေးကြည့်လိုက်ပါเนาะဟွာထဲမှာဒီသဘောကောင်းပြီးတော့เนาะသဘောကောင်းပြီးတော့ဟွာဖြစ်တဲ့လူတွေပေါ့เนาะသဘောကောင်းပြီးတော့အားနာထက်တဲ့လူတွေဘာကြောင့်မလို့အနိုင်ကျင့်ခံနေရတာလဲဆိုတော့ကျွန်တော်ဗီဒီယိုတစ်ခုရှင်းသွားကြည့်လိုက်เนาะအဲ့ဒါဗုဒ္ဓရဲ့တရားကိုပဲကျွန်တော်ပြန်ပြောပြထားတာเนาะအဲ့ဒါလေးကြည့်လိုက်ပါเนาะကောင်းပါလိမ့်မယ်ကျွန်တော်တို့ဒီအစာတသက်ဘယင်ကဗုဒ္ဓကိုမေးတဲ့ဟာလေးပါเนาะသူအရင်တုန်းကတော့အေဦးတက်တဲ့ဘယင်ဖြစ်ခဲ့တော့ကတော့သူ့ကိုလူတွေကကြောက်တယ်ဗုဒ္ဓရဲ့တာဝကဖြစ်ပြီးနောက်ပိုင်းမှာလူတွေကသူ့ကိုမလေးစားတော့ဘူးမကြောက်တော့အဲ့ဒီမှာချိန်မှာသူဗုဒ္ဓခေါ်တဲ့တရားလေးပါအဲ့ဒီသွားကြည့်ပါနော်ဗီဒီယိုလေးရှိပါတယ်ဆိုတော့အောင်မြင်နေတဲ့နော်ကိုໃຈຄະມີနော်ໃຈຄະມີอ่ะမိထားတယ်အောင်မြင်နေတဲ့နီလန်လေးနီလန်ဘာဆက်လို့ရမလဲနီလန်လေးပြေးပါနော်ကျွန်တော်အောင်မြင်နေဆိုတော့အောင်မြင်နေဆိုတာရန် generally ကြာလုံးပါတယ်အဲ့တော့ကိုပြန်ကိုပြန်မေးပါဘယ်နေရာမှာအောင်မြင်တာလဲဘလို့ပုံစံမျိုးနဲ့အောင်မြင်တာလဲအောင်မြင်ကျင်တာလဲဘယ်အချိန်မှာအောင်မြင်ကျင်တာလဲကိုရဲ့အောင်မြင်မှုကိုဘလို့ define လုပ်မှာလဲဘလို့အဓိပ္ပာယ်သတ်မှတ်မှာလဲဒီချပြန်မေးပါနော်မေးပြီးရင်အဲ့ဒီအောင်မြင်မှုကိုရဖို့ဘာရီလောက်ရတော့မလဲဆိုတာကိုခြာရေးပါနော်အဲ့တော့ goal ပေါ့နော်အဲ့တော့ goal ကိုခြာပြီးတော့ခြာရေးရေးပြီးရင်အဲ့ဒီအောင်မြင်မှုကိုရဖို့အတွက်ဘာရီ set လောက်ရတော့မလဲဆိုတဲ့နည်းလမ်းတွေရေးမနေ့ပြန်ဆောက်ပြီးတော့ရောက်အောင်မြင်လိမ့်မယ်နော်အတော့မကြော့ဆန်အမိတယ်အခုလိုအချိန်တွေမျိုးမှာနိုင်ငံကြီးကိုဗစ်ကာလမှာဘယ်လိုစီးပွားရေးအကောင်းဆုံးဘယ်လိုစီးပွားရေးအကောင်းဆုံးလဲတဲ့နော်အဲ့တော့ကျွန်တော်ဟိုဒီနေ့ကကျွန်တော် workshop လုပ်ပါတယ် face and five workshop နော်ရင်းဆိုင်မှာကြော်ပြပါဆိုတော့ workshop လုပ်တယ်အဲ့ဒီမိကုန်လေးတွေမိကြတယ်အဲ့တော့ကျွန်တော်တို့က
ဘာလို့အောင်လဲဆိုကိုဘာဖြစ်ချင်နေရလဲဆိုတာကိုချရေးပါเนาะဘာရီဖြစ်ချင်နေရလဲဆိုတာကိုချရေးပါချရေးပြီးတော့ကိုကိုကိုမေးနေတဲ့မေးခွန်းနေပြန်မေးကြည့်ပါပြီးရင်ကို control လုပ်လို့ရတဲ့အရာတွေကိုထိန်းချိုးလို့ရတဲ့အရာတွေကိုချရေးပါထိန်းချိုးလို့မရတဲ့အရာတွေကိုလည်းချရေးပါပြီးရင်ကျွန်တော်တို့ဘာလို့အောင်လဲဆိုတော့ကိုဖြစ်ချင်တာတွေနဲ့ကိုထိန်းချိုးလို့ရတာတွေနဲ့ပေါင်းဆက်ပြီးတော့စီးပွားရေးတစ်ခုရှိပါလိမ့်မယ်နော်အခုလောလောဆယ်မှာလည်းကျွန်တော်နိုင်ငံရေးတော့မကောင်းဘူးကိုဗစ်တည်းလည်းဖြစ်နေတယ်ဒါပေမဲ့စီးပွားရေးလုပ်ငန်းအလုပ်ဖြစ်နေတဲ့သူတွေအများကြီးရှိပါလိမ့်မယ်တို့ကြည့်ကြည့်ပါတို့ဘာတွေလုပ်နေကြလဲနော်အဲ့ဒါဆိုလို့ရှိရင်ဒီကြောက်အပြေထွက်ပါလိမ့်မယ်ကိုကြောကြောမေးတယ်အကိုတည်းကျွန်တော်ဖြစ်ချင်တာတစ်ခုကိုတည်းဖြစ်အောင်လုပ်နေအချိန်မဖြစ်ခဲ့ဘူးဆိုရင်ကျွန်တော်စိတ်သက်တွေကြက်တက်လို့ပါဗျာ very good နော်ဒါတော့လူရဲ့ကိုတယောက်တည်းမဟုတ်ပါဘူးလူတိုင်းပါနော်လူတိုင်းစိတ်သက်တွေကြက်တက်ပါတယ်ကျွန်တော်တို့လည်းကြပါတယ်ဒါပေမဲ့ခုနကပြောသလိုပဲ everything is impermanent ပါအရာရာတိုင်းဟာအမြဲမဟုတ်ပါဘူးခဏပါပဲကျွန်တော်တို့ခက်ခဲတဲ့အချိန်တွေလာပြီးရင်ကောင်းတဲ့အချိန်တွေရောက်လာပါလိမ့်မယ်နော်အဲ့တော့ကျွန်တော်၈နာရီလဲကြော်နေပါပြီအဲ့တော့လူ1300တော့ရှိနေသေးတယ်ဆိုတော့ကျွန်တော်live session ကိုကျွန်တော်ဒီလောက်နဲ့ပဲကျွန်တော်ရက်တော့မယ်။ဘာလို့အချိန်ကြီးရမ်းကြနေပြီနော်။ကျွန်တော်ခဏလေးကျွန်တော်တောင်းဖို့မေခွန်းလေးတွေ။ကျွန်တော်ဖြည့်ကြည့်ပါမယ်နော်။တချို့အားမေခွန်းတွေတော့တချို့မေးထားကြတယ်။โอเคဟုတ်ပြီကျွန်တော်တိတ်မှာတော့မတွေ့တော့အဲ့တော့ဒီမှာနမ်းမြက်ကတော့မိထားတယ်ညီမရဲ့အားနေချက်ကစကားနေတယ်တဲ့ဘယ်လိုလုပ်အောင်မလဲတဲ့ခန်းစားတာလည်းလွယ်တယ်ဆရာโอเคအဲ့တော့ကျွန်တော်တို့စကားနေတာเนาะစကားဘာကြောင့်နေတာလဲစဉ်းစားပါကိုကိုကိုပြန်စဉ်းစားပါစကားဘာကြောင့်နေတာလဲโอเคအဲ့တော့စကားနေခြင်းအပြင်ကို့အတွက်ဘလို့ဟလာဆိုးကျိုးတွေရနေတယ်လဲစဉ်းစားပါအဲ့တော့စကားနေတာကို့အတွက်ဆိုးကျိုးတွေရနေတယ်အဲ့ဒါဆိုလို့ရှိရင်ကိုဘလို့ခေါ်မလဲကို့အတွက်စိတ်ညစ်စရာကောင်းနေဆိုလို့ရှိရင်ပြင်ရတော့မယ် change လုပ်ရတော့မယ်အဲ့တော့စကားနေတာလို့ဘာလို့ကကျွန်တော်တို့ဘာဖြစ်နိုင်လဲဆိုတော့ insecure လို့ခေါ်တဲ့ကိုကိုကိုမလုံခြုံလို့နော်လူတွေနဲ့မပြောကျင်တာလည်းဖြစ်နိုင်တယ်နောက်ဘက်မှာကိုယ်စကားသွားပြောလိုက်လို့လူတွေကကိုယ်ကို reject လုပ်လိုက်တဲ့အခါမှာစိတ်ညစ်သွားတာလည်းဖြစ်နိုင်တယ်အဲ့တော့ဘာစဉ်းစားရမလဲဆိုတော့အဲ့တော့ကိုလိုချင်တာကိုစဉ်းစားပါနော်အဲ့တော့ကျွန်တော်ရုံးမှာဆိုလို့ရှိရင်ဟာတချို့သောဝန်ထမ်းတွေဆိုလို့ရှိရင် sales မလုပ်ချင်ဘူးဈေးမရောင်းချင်ဘူးဘာကြောင့်လဲဆိုတော့ तू ကစကားနည်းတယ်လူတွေနဲ့စကားအများကြီးမပြောချင်ဘူးအဲ့တော့ तू ဘာလုပ်တယ်လဲဆိုတော့လူတွေနဲ့စကားမပြောရတဲ့နေရာမှာ तू လှုပ်လှုပ်တယ်။နော်အဲ့တော့ဝင်ငွေကောင်းတယ်။လူတွေနဲ့လည်းစကားပြောစရာမလိုဘူး။အဲ့လိုမျိုးစဉ်းစားရမှာပေါ့နော်။အဲ့လိုမျိုးစဉ်းစားရမှာပေါ့။ဟုတ်ပြီအဲ့တော့ကျွန်တော်တို့7နာရီကြော်သွားပါပြီ။7နာရီလေးကြော်သွားတာဖြစ်တဲ့အတွက်ကျွန်တော်ရဲ့ live ကိုကျွန်တော်ဒီမှာပဲကျွန်တော်ရပ်ပါမယ်။အဲ့တော့ကျွန်တော်ရဲ့ live မှာကျွန်တော်နဲ့အတူတူရှိပေးတယ်ကျွန်တော်စကားတွေကိုလည်းနားထောင်နေအဲ့တော့ကျွန်တော်လည်းမိကုန်းတွေမိပေးတဲ့လူငယ်တွေအားလုံးကိုတယောက်ချင်းစီကိုကျွန်တော်ကျေးဇူးအထူးတင်ပါတယ်နောက်တစ်ပတ်စနေနေ့မှာကျွန်တော်9နာရီမှာပြန်လည်ဆုံတွေ့ပါမယ်အဲ့တော့ကျွန်တော်အကယ်၍7နာရီနောက်ပိုင်းမှာဆင်ပြေတယ်ဆိုလို့ရှိရင်လည်းကျွန်တော်ဒီ voting လေးယူပါမယ်နော်အဲ့7နာရီမှာလိုက်လွှင့်ရတာဆင်ပြေတယ်ဆိုလို့ရှိရင်လည်းအဲ့ okay အဲ့တော့ကျွန်တော်တစ်ချက်လောက်ကျွန်တော်ဖြည့်ပေးပါကျွန်တော်တို့9နှစ်တိုင်းကျွန်တော်စနေနေ့တိုင်း9နှစ်ရီမှာ live တွေ့ဖို့ကျွန်တော်စဉ်းစားထားတယ်အဲ့တော့9နှစ်ရီနဲ့10နှစ်ရီဘယ်ဟာကိုမြင်သဘောကျတယ်လဲကျွန်တော်တစ်ချက်လောက် comment မှာရေးပြပါအောင်ဘယ်နှစ်ရီကိုကျွန်တော်လွှင့်စေခြင်းလဲ9နှစ်ရီလွှင့်ရင်အဆင်ပြေမလား10နှစ်ရီလွှင့်ရင်အဆင်ပြေမလားကျွန်တော် channel လေးချက်လောက်ပေးကြပါဦးโอเคအဆုံးထောင်နားဖြစ်ပါလေနားထောင်ဖြစ်ပါလေကိုမဝင်းဆန်တာကျေးဇူးတင်ပါတယ်เนาะ Mother's Heart ကျေးဇူးများတင်ပါတယ်
เนาะชุยยีเล่นนี่อยู่ไอ้ดิมาเลยสึกกูทิ้งเนี่ยอ๋อบ่รู้ว่ามะเล่เด้เนาะเออခုကျွန်ခေးလာเนาะစိတ်ကိုဘယ်လိုခေါ်မလဲတော်တော်တော့ကျွန်တော်လုပ်တဲ့နည်းတော့ခုကျွန်တော်ဘာလို့ဆိုတော့ကျွန်တော်တရားထိုင်နေเนาะ meditation လေးလုပ်တယ်10မိနစ်ဖြစ်ဖြစ်15မိနစ်ပဲဖြစ်ဖြစ်ကျွန်တော်တို့အဲ့လိုမျိုး meditation လေးလုပ်ရင်စိတ်ပူထိန်နိုင်ပါတယ်เนาะယေရှုတမန်တော်ဆက်တင်ဘာအိမ်က8နာရီ okay ယရနာယောရှိတာเนาะယောရှိတာလည်း8နာရီ okay အာကာလင်းလက်က8နာရီယေရှုတမန်တော်เนาะမဆင်မဝင်ရေမဇာနီစနေဝင်ရေကျေးဇူးအများကြီးတင်ပါတော့โอเค8နာရီလို့လူတွေသဘောကျကြရအောင်เนาะကျွန်တော်9နာရီဆိုရင်ပိုကောင်းမလားဆိုစဉ်းစားမိတယ်โอเค March က9နာရီโอเคโอเคနွယ်နွယ်8နာရီเนาะကျွန်တော်အဲ့ဒါဆိုလို့ရှိရင်အတခုခုကိုလွတ်ချလိုက်ခြင်းတယ်တဲ့เนาะလွတ်ချလိုက်ခြင်းတယ်ဒါပေမဲ့မလွတ်ချလိုက်လို့မဖြစ်ဘူးဖြစ်နေတယ်ဆရာအဲ့တော့ကိုယ်ထွက်ကင်ထားတဲ့အရာကကိုယ်အတွက်ပင်ပန်းစီတယ်ကိုယ်ကနာကျင်စီတယ်ဆိုလို့ရှိရင်အချင်းကြာလာတဲ့မြကိုပို့ပင်မမယ်ပို့ပြီးတော့ခံစားရမယ်အဲ့တော့ကောင်းတာတော့မြ мян လွှတ်ချလိုက်တာကောင်းပါတယ်ကိုတက်စင်မပြေဘူးဆိုရင်ပေါ့လေစင်ပြေတယ်ဆိုလို့ရှိရင်တော့ဆက်ကိုင်းဆွဲထားပါ Okay ကျွန်တော်နားလည်သွားပါပြီเนาะကျွန်တော်ဒီမှာအားလုံးကကျွန်တော်8နာရီပဲပြောနေကြတယ်အဲ့တော့9နာရီတယောက်2ယောက်ပဲပါတယ် Okay voting ပေးတဲ့အာကျွန်တော်လူငယ်တွေကျေးဇူးအများကြီးတင်ပါတယ်အဲ့တော့ကျွန်တော်စနေနေ့တိုင်းည8နာရီမှာကျွန်တော်ရဲ့လူငယ်တွေနဲ့ကျွန်တော် live stream ပေးပါမယ်အဲ့တော့တောက်ကြနေမှာမိကုန်းနေမင်းနိုင်ဖို့အတွက်ကျွန်တော် post လေးတင်ပေးပါမယ် post ရဲ့အောက်မှာမိကုန်းနေလာမိပါကျွန်တော်မိကုန်းနေအားလုံးကိုဖြည့်ပေးပါမယ်နော်အားလုံးအဆင်ပြေတဲ့မိကုန်းနေပေါ့အဲ့တော့ဒီညတော့ဒီလောက်ပါပဲ good night ပါကျေးဇူးအများကြီးတင်ပါတယ်နောက်တစ်ပတ်စနေနေ့မှာပြန်လည်ဆုံတွေ့ပါမယ်ခင်ဗျာအားလုံး good night ပါနော်ကျွန်တော်လူငယ်တွေကျေးဇူးအများကြီးတင်ပါတယ်